ဆွေသူတော်ကောင်းအပေါင်းတို့ခင်ဗျာဤပြည်ဆိုင်ရာဗုဒ္ဓတက္ကသိုလ်နေပြည်တော်ဤတွဲဘက်ပါမောက်ကဆရာဦးပုဂ္ဂိုလ်ကြီးရောက်ရှိလာပြီဖြစ်ပါတယ်ခင်ဗျာယနေ့သာသနာတော်နှစ်2566ခုမြန်မာတက္ကသိုလ်1384ခုဝါဇူလပြည့်ကျော်17ရက်ခရစ်နှစ်2022ခုနှစ်ဇူလိုင်လ23ရက်စနေနေ့၌ကျင်းပပြုလုပ်အပ်ပါသောနိဂေဒေသနာလေးလာမှုသင်္นานအားနမောတတ္တ3ကျင်ရွတ်စုပူဇော်ပြီးခွင့်လှစ်ပေးတော်မူပါယင်လေးမြေရူသေးစွာလျှောက်ထားပန်ကြားအပ်ပါသည်ခင်ဗျာနမောတတ္တဘဂဝါတောဘဂဝါတောသစ္စာတောနမောတတ္တဘောဇတာနမောတတ္တဘဂဝါတောရဟတာအတုသမ္မတတ္တဘဂဝါတောဘဂဝါတောဘဂဝါတောသမ္မတတ္တဘဂဝါတောသမ္မတတ္တဘဂဝါတောသနနာတန်ဃာတော်မြတ်တိလရှင်မြတ်တို့တပြည့်တော်ယူသေးစွာကတော့ပါတယ်ဗျာတော်မြတ်စေမြတ်အလုံးမင်္ဂလာပါမင်္ဂလာပါဆရာ။ဒါတချို့သင်တန်းသားတွေဟိုကမိုက်မပိတ်ထားဘူးเนาะအပြင်တန်တွေလည်းရှိနေတဲ့ကြောင့်အဲ့တော့ကျေးဇူးပြုပြီးတော့ပိတ်ပေးကြဖို့မေတ္တာရပ်ခံခြင်းပါတယ်။ဒီနေ့ဒေါမေဆွေတို့ကိုဆွေးနွေးတင်ပြရမှာကတော့တင်ဂီတိတုတ်ဖြစ်ပါတယ်။မနေ့တော့ကျွန်တော်ဝမ်းလျှောတာရောဖြားတာရောတော်တော်လေးမထနိုင်တဲ့အတွက်ကြောင့်မနေ့ကဆရာဒေါက်တာဆောလင်းထင်ကအစားဝင်ပြီးသွားပါတယ်။ဒီနေ့တော့လည်းတက်တာတဲ့အတွက်ကြောင့်အခုကျွန်တော်ဒီတင်ဂီတိတုတ်ကိုဆွေးနွေးသွားပါမယ်။ဖြစ်ချင်တော့ဒီတင်ဂီတိတုတ်ကလည်းဆရာတော်ဒေါက်တာနန္ဒက3ရက်သင်ရတဲ့တုတ်ဖြစ်ပါတယ်။ပြောရမယ်ဆိုလို့ရှိရင်တော့ဘိဓကတ်3ပုံထဲကတရားအားလုံးကိုစုစည်းပြီးတော့မှတင်ဂီတိတုတ်မှာအမျိုးသားတူရာလေးတွေဖွဲ့စည်းလိုက်တဲ့တုတ်လို့လဲပြောလို့ရပါတယ်အဲ့တော့ဒီတုတ်ကိုကျွန်တော်ဒီနှစ်ရက်ပေါ့နော်ဒီနှစ်ရက်နဲ့ဖြန်ရက်နှစ်ရက်ကျွန်တော်ဆွေးနွေးတင်ပြသွားပါမယ်တကယ်လို့အချိန်မလောက်ရင်နောက်ပတ်တောက်ကြနေ့မှာဆက်ပြီးတော့တင်ပြသွားပါမယ်အဲ့တော့ကျွန်တော် PowerPoint လေးအရင် share လိုက်ပါမယ်ဟုတ်လို့မှာပါဗျာနာလီနောပေါ့အဲ့ဒါလုပ်ပြရပြချာအဲ့တော့တင်ဂီတိတုတ်ကပါဋိကအဝတ်မှာနောက်ဆုံးဒုတိယပေါ့နော်နောက်ဆုံးဒုတိယတုတ်ဖြစ်ပါတယ်နောက်ဆုံးတုတ်ကတတုတ္တရတုတ်ကတော့ဆရာတော်ကပဲဝင်သွားပြီဖြစ်ပါတယ်အခုဒါနောက်ဆုံးဒုတိယတုတ်ဖြစ်တဲ့သင်္ကီတိတုတ်ကိုကျွန်တော်ဆွေးနွေးတင်ပြသွားပါမယ်ဒီသင်္ကီတိတုတ်ကိုဟောတဲ့နေရာကတော့ပါဝါပြီမှာရှိတဲ့မင်းကွန်းသစ်အရပေါ့နော်မင်းကွန်းသစ်အရမှာမန္လမင်းဆိုတာမန္လမင်းတို့ရဲ့မင်းညီမင်းသားတွေပေါ့အဲသူလည်းအဲတာလန်ဇရလူမျိုးဇရဆောင်ကြီးအစ်တစ်ခုပြုတ်လုတယ်အဲသူတို့ပြုတ်လုထားတာဒီဆောင်ကြီးအစ်စ်ကြီးမှာအဲပြုတ်လုပြီးတဲ့အချိန်မှာပဲအဲမြတ်စွာဘုရားကဒီပါဝါပြီမှာရှိတဲ့ပရိင်ဆရာရဲ့တာပေါ့နော်စုံတာဆိုတာလည်းဒါတော့မဆိုကြောက်ပါလိမ့်မယ်အတေးရဲ့ပင်တော်မှာရဟန်း900နဲ့တခင်းသုံးနေတယ်အဲ့တရင်တုံးနေတော့ဒီမန္လမင်းတွေကနေပြီးတော့အဲမြတ်စွာဘုရားစီကိုလာပါတယ်လာပြီးတော့ရှင်ဘုရားတပည့်တော်တို့မင်းကုသိရပ်မှာပေါ့နော်ဒီနှကောအစ်စ်ကိုတိဆောက်ထားပါတယ်အဲ့တော့ရှင်ဘုရားတို့တန်ခါများလာပြီးကြွရောက်ပြီးတော့ချီးမြှင့်ပေးပါဆိုလည်းအမတန်အကျိုးများပါတယ်ဗျာအဲ့တော့ဒီလိုချင်းမြင့်မယ်ဆိုလို့ရှိရင်တပည့်တော်တို့နောက်ကြမှအလားတခြားတန်ခါများတခြားပုဂ္ဂိုလ်များနေဖို့အသုံးဖို့တပည့်တော်တို့အဲ့လိုလုပ်ပါမယ်ဘုရားလို့လူမျိုးရှောက်ထားတယ်အဲရှောက်ထားတော့မြတ်စွာဘုရားကလည်းသူ့ရဲ့စကားအရဆိုရင်နော်စိတ်စိတ်နေခြင်းဖြင့်
ဝန်ခံလိုက်တာပေါ့နော်အဲ့တော့ဝန်ခံလိုက်တော့အမလမင်းမင်းသားတွေကပြန်သွားတယ်ပြန်အဲအလုံးပြင်ဆင်ပြီးတဲ့ခါမှာတစ်ခေါက်ပြန်လာတယ်ရှင်ဘုရားတွေပြောနေရခိုင်နေရတိုင်းစီရေတွေမီးတွေကျတော့ဆေးရံနေရာတွေအလုံးပြင်ဆင်ပြီးပါပြီဘုရားဆိုမျိုးဆိုဘုရားကတပိတ်တင်ငန်းဟာအလုံးပြင်ဆင်ပြီးတော့မှကြွအဲကြွလာပြီးတော့ကျတော့ဒီဆေးပြီးတော့မှအဲဒီဒီဘာရဲ့နက်ကုန်းထဲမှာပေါ့နော်အဲနက်ကုန်းဆိုတာလေဒီဇရက်ကြီးပေါ့အဲဇရက်ကြီးထဲမှာမြတ်စွာဘုရားထိုင်တယ်အဲတန်ခါတော်တွေကတော့မြတ်စွာဘုရားရဲ့နောက်ကမြတ်စွာဘုရားရဲ့နောက်ကထိုင်တယ်အဲမလမင်းသားတွေကတော့မြတ်စွာဘုရားရဲ့အရှိန်အတိအဲယူသေးစွာနဲ့တရားကိုနာကြဖို့အတွက်ထိုင်နေကြတယ်ပေါ့နော်ထိုင်နေကြတော့မြတ်စွာဘုရားကအဲဒါနနဲ့ပတ်သက်တဲ့နော်အဲမှတ်သားရမယ့်အချက်တွေတရားတွေဟောတယ်ပြီးတဲ့ခါကျတော့သမထဝိပဿနာအကျင့်ကြံရမယ်နော်သဘောတရားလေးတွေပေါ့နော်အဲ့ဒါလေးတွေကိုဟောပါတယ်ဟောတော့ပြောမယ်ဆိုလို့ရှိရင်အဲညဥ်ယံကြော်ပြီပေါ့ညဥ်ယံဆိုတော့6:30ပေါ့နော်စေနာကြီးစေနာကြီးကြော်တဲ့အခါကျတော့ကဲဟိုဟာတို့မလမင်းတို့အော်ညဥ်ယံလည်းကြော်ပြီညဥ်ယံကြော်ရတဲ့ကြောင့်မို့ယခုအချိန်မှာတော့ဒါတင်းတို့ပြန်ရမယ့်အချိန်ရောက်ပြီဆိုလို့ပြောတဲ့အခါကျတော့မလမင်းတို့ကလည်းမြတ်စွာဘုရားကတော့ပြီးတော့မှပြန်သွားကြတယ်အဲ့ချိန်မှာမြတ်စွာဘုရားကနောက်မှထိုင်နေကြတဲ့သံဃာတွေကိုစောင်းပြီးကြည့်လိုက်ပြီးတော့ရှင်သာရိပုတ္တရာတဲ့သံဃာတော်တွေကတော့အမတန်ကိုဟိုထိုင်မင်းချင်းกินတယ်တဲ့နော်ထိုင်မင်းချင်းกินတဲ့အတွက်ကြောင့်မလို့ရှင်သာရိပုတ္တရာကဟာလားဒီတန်ဃာတော်တွေကိုတရားတော်ဟောပါငါဘုရားကခြေတော့ကြောညောင်းတဲ့အတွက်ကြောင့်မလို့ကြောဆန့်လိုက်ဦးမယ်လို့ဒီလိုပြောပါအဲ့လိုပြောတဲ့အတွက်ကြောင့်ရှင်သာရိပုတ္တရာကဒီသင်္ကေတိတုတ်ကိုဟောပါအဲ့တော့အကြောင်းပြုပြီးဟောတာကဘာလဲဆိုတဲ့အခါကျတော့အဲ့ဒီအချိန်မှာပါဝါပြီမာကဒိဋ္ဌိဆရာကြီးနိဂန္ဓနာတပုတ္တလို့ခေါ်ပါတယ်နော်အဲ့တော့နိဂန္ဓနာရပုတ္တဆိုပုတ္တရဲ့သားပေါ့နော်ပထမတော့ဒိဋ္ဌိဆရာကြီးပုတ္တရဲ့သားနိဂန္ဓပေါ့အဲ့တော့တည်ပြီးခါကျအတည်ပြီးတဲ့အချိန်မှာဆရာတည်တဲ့အခါမှာတပည့်တွေကအချင်းချင်းပေါ့နော်အချင်းချင်းဟိုစိတ်ဝမ်းကွဲကြစိတ်ဝမ်းကွဲကြတော့ဟိုတယောက်တယောက်မယူဆနဲ့ပတ်သက်လို့လည်းငင်းခုန်ကြတယ်ဝါဒလေးကွဲကြတယ်ခိုင်ရန်ပြစ်ချင်းဖြစ်တယ်မင်းကဓမ္မဝိနည်းအောင်မသိဘူးငါကတော့သိတယ်နော်အမင်းကမှားတဲ့ခြင်းရှိတယ်ငါကမှန်တဲ့ခြင်းရှိတယ်ဘာရဲ့စကားသာစိစက်တယ်မင်းရဲ့စကားစိစက်မှုမရှိဘူးเนาะအဲဒီလိုပုံစံမျိုးပေါ့เนาะတယောက်တစ်ယောက်ကအဲမင်းမှားတယ်ငါမှန်တယ်ဆိုတဲ့သဘောမျိုးနဲ့ငင်းခုန်ဖြစ်ကြအဲ့လိုဖြစ်နေတဲ့အချိန်ဖြစ်နေတဲ့အချိန်မှာမြတ်စွာဘုရားကရှင်သာရိပုတ္တရာကိုအဲတန်ခါတွေကိုတရားဟောလိုက်ပါမြတ်စွာဘုရားသူကြောညောင်းလို့ခဏနားအောင်မယ်ပေါ့เนาะအဲပြောလိုက်တဲ့အတွက်ကြောင့်ရှင်သာရိပုတ္တရာကအဂတဝကတရားရှိသူကြီးဖြစ်တဲ့ရှင်သာရိပုတ္တရာကဒီသင်္ကိတိတုတ်ကိုကောင်းစွာဟောကြားအပ်တော်မြတ်စွာဘုရား၏တရားတော်များအရှိတည်တတ်စေရန်အတွက်မြတ်စွာဘုရားဟောလာတဲ့တရားတွေအလုံးကိုဗာနဲ့တူလဲဆိုတော့ပန်းပုံစုပန်းပုံပန်းစုကြီးတွေရပါတော့ပန်းတွေအမျိုးတူရာတူရာစုပြီးတော့ပန်းစည်းလေးဟလာပန်းကုံလေးတွေဖြစ်အောင်စုပြီးတော့နော်အဲအလှဆင်လိုက်တယ်လို့အဲ့တော့ရှင်သာရိပုတ္တရာနေပြီးတော့အဲ့တင်ဂီတိတုတ်ကိုဟောခဲ့တာဖြစ်ပါအဲ့တော့ပြောချင်တာဒီမှာဒိဋ္ဌိတွေစေဝင်ကွဲရတဲ့အကြောင်းရင်းကဘာလဲဆိုတော့သူတို့ဆရာကဟောတဲ့တရားကိုကမကောင်းသဖြင့်ဟောအပ်တယ်နော်အဲမကောင်းဟောတာကမကောင်းတဲ့တရားတွေဟောတယ်မကောင်းသဖြင့်သိစေအပ်တယ်ဝမ်းမာထွံ့မြောက်ကြောင်းမဟုတ်ဘူးအမသမဲညာဘုံညာရတဲ့အာမျိုးမဟုတ်ဘူးကိလေသာမှငြိမ်းချမ်းမဟုတ်ဘူးနော်အဲ့တော့ဇန်နေမဲ့ဖို့တွေမရနိုင်ဘူးပေါ့နော်ပြီးတော့ဘုရားဟောမဟုတ်တဲ့ဓမ္မဝိနည်းကိုကျင့်သုံးကြသောကြောင့်ဖြစ်ပါလေ။အဲဒါကြောင့်မလို့အဲဒီဆရာကနော်မကောင်းတဲ့တရားဝမ်းမထွက်မောက်ကြောင်းမဟုတ်တဲ့တရားကိလေသာငြိမ်းခြင်းမဟုတ်တဲ့တရားဘုရားဟောမဟုတ်တဲ့ဓမ္မဝိနည်းတွေကိုကျင့်သုံးတဲ့အတွက်ကြောင့်မလို့ဒိဋ္ဌိတွေစိတ်ဝင်ကွဲကြခြင်းဖြစ်ပါလေ။အဲ့တော့မြတ်စွာဘုရားရဲ့တရားတော်ကကြတော့ဒါရှင်သာရိပုတ္တရာဒါတွေကိုဤတန်းချီပြီးတော့ပြောတာပါ။အရုံမြတ်စွာဘုရားသည်ဤတရားကိုကောင်းစွာဟောတော်မူ၏ကောင်းစွာသိစေတော်မူ၏ဝတ်မထွံ့မြောက်ကြောင်းဖြစ်၏ကိလေသာကိုငြိမ်းစေတတ်၏အဲ့တော့မြတ်စွာဘုရားဟောတဲ့တရားတွေကြတော့မြတ်စွာဘုရားကိုယ်တိုင်တရားတွေကိုကောင်းစွာသိတယ်ပြီးတော့
ီကောင်းကောင်းတော်တရားတွေကိုဟုတ်လားတရားဟောတယ်ဝတ်မှထွံ့မြောက်ကြောင်းဒါမဲ့ဉာဏ်ဖုန်ဉာဏ်တွေရမယ်ကိရိတာငိမ့်ကြောင်းဒီလိုတရားတွေကိုဟောတာဖြစ်တယ်ဒါကြောင့်မလို့ဟုတ်လားမြတ်စွာဘုရားဟောတဲ့တရားတွေကိုဘာလို့ရမလဲဆိုတဲ့အခါကျတော့မြတ်စွာဘုရားဟောတဲ့တရားတွေကိုအညီညွတ်ရွတ်ဆိုရမယ်နော်အဲ့တော့နံပါတ်1ကဒီမြတ်စွာဘုရားဟောတဲ့တရားတွေကိုအညီညွတ်ရွတ်ဆိုရမယ်မငင်းခုံရဘူးအဲ့လိုအညီညွတ်ရွတ်ဆိုမယ်ဆိုရင်သာသနာတော်ကအရှိတည်တတ်ခံခံတယ်ကြာမြင့်စွာတည်တယ်ဒီလိုဖြစ်ခြင်းဟာလူအများရဲ့အကျိုးစီးပွားအလို့ငါလောကကိုစောင့်ရှောက်ရန်အလို့ငါနတ်လူတို့ရဲ့အကျိုးစီးပွားအလို့ငါဖြစ်တယ်ဆိုပြီးတော့မှဤတန်းချီပြီးတော့အဲဒါရှင်သာရိပုတ္တရာကနေပြီးတော့ပြောလိုက်ပါတယ်နော်တရားမစခင်မှာပေါ့အဲ့တော့ဒါကနော်ဒိဋ္ဌိဆရာကြီး6ယောက်အကြောင်းအဲ့တော့ဒီဟာကတော့ကျွန်တော်ဆက်မပြောသေးဘူးနော်မူရင်းတရားအရင်များတဲ့အတွက်ကြောင့်အဲဒီဟာလေးကိုတော့ကျွန်တော်ခဏလေးခြံထားပြီးတော့နောင်တိကုံချုပ်တဲ့ခါမှအထက်ပြောပါမယ်ဒါဒိဋ္ဌိတွေရဲ့အကြောင်းနဲ့ဒိဋ္ဌိတွေရဲ့ယူဆတွေရှိပါအဲ့တော့မူရင်းတရားသားကရှိနေတဲ့အတွက်ကြောင့်ကျွန်တော်အဲ့ဒါမူရင်းတရားကိုပဲပထမဦးစွာသွားလိုက်ပါမယ်နော်အတန်းတွေထွက်နေတယ်နော်အင်းဆရာပိတ်နေပါတယ်အဲ့တော့သင်္ကေတိတုတ်ကိုရှင်သာရိပုတ္တရာကနေပြီးတော့မြတ်စွာဘုရားတောင်းပေးတဲ့ခါမှာအချက်အားဖြင့်အချက်အားဖြင့်ဆယ်ချက်ပေါ့နော်ဧကကဟလာတပါးစုနှစ်ပါးစုသုံးပါးစု၄ပါးစု၅ပါးစုဆိုပြီးတော့အချက်ဆယ်ချက်ဟောခဲ့ပါတယ်နော်စောစောပြတဲ့နေရာမှာလည်းတခုကြော်သွားတယ်အဲ့ဒါပါစုစုတစုရှိတယ်နှစ်ပါစုဆိုရင်30ရှိတယ်ဒီလိုမျိုးပေါ့နော်အဲ့ဒါလေးကတော့ကျွန်တော်တစ်ချက်ချင်းပဲအဲဆွေးနွေးသွားပါမယ်အဲ့တော့ရှင်သာရိပုတ္တရာဟောတဲ့အခါမှာပထမဦးဆုံးတပါးအစုပေါ့နော်အဲ့တော့တပါးအစုကိုဟောတဲ့အခါမှာတပါးတဲ့တရဝါတို့အတွက်အရေးကြီးဆုံးမြတ်စွာဘုရားဟောတဲ့တရားဤထဲမှာအရေးကြီးဆုံးတပါးသောတရားဘာလဲဆိုရင်အလုံးစုံသောတရဝါတို့သည်အစာအာဟာရလင်တရားရှိကုန်၏အလုံးစုံသောတတဝါတို့သည်သင်္ခါရလင်တရားရှိကုန်၏။ငါရှင်တို့အလုံးစုံသောတရားကိုသိတော်မူ၍ပူဇော်ထူးကိုခံယူတော်မူထိုက်သောဟုတ်တိုင်းမှန်စွာသိတော်မူသောမြတ်စွာဘုရားသည်တခုတည်းသောဤအာဟာရဟုသောတရားတပါးတပါးသောတရားကိုကောင်းစွာဟောတော်မူ၏။ဟိုတခုတည်းသောတရား၌အာလုံးသောသင်တို့သည်အညီအညွတ်ရွတ်ဆိုအပ်၏မငင်းခုံအပ်။ဤသို့ရွတ်ဆိုအပ်သောကြောင့်ဤသာသနာတော်သည်ရှိခိုင်းကြမ်းမြသာတီဒီလိုဖြစ်ချင်းသည်လူနဲ့တို့အကျိုးငါလောကကိုစောင့်ကြောက်ရအကျိုးငါနတ်လူတို့အကျိုးစီးပွားလုံးငါဖြစ်ရ၏ဆိုပြီးတော့မှဒါဟောပါတယ်နော်ဟောခဲ့တော့ဒီအာဟာရနဲ့ပတ်သက်ပြီးတော့တော်မစင်လို့နည်းနည်းလေးရှင်းပြရမယ်ဆိုလို့ရှိရင်အဲ့တော့အာဟာရဆိုတာကဒါတပိတ္တအာဟာရတိတိကာဆိုပြီးတော့မှမြတ်စွာဘုရားရဲ့တရားတော်နဲ့အညီတရားဝါတပတ်နော်အဲ့တော့ဒီအာဟာရတပါးတွေနဲ့တရားတို့အတွက်ကိုအရေးကြီးဆုံးနော်ဆိုပြီးတော့သတ်မှတ်ခဲ့တာရှိပါနော်တရဝါတို့အသက်ရှင်ရေးအတွက်ကိုဟလာစကားဖွင့်ဆိုကြမှာလဲခမင်းအသက်ခொနရက်ရေးအသက်တမနဲ့လို့ဆိုကြတဲ့အကြောင်းရေးနဲ့ခမင်းတို့ဟာအဟာရကနေထွက်ပေါ်လာတယ်ဆိုတာလဲမှတ်သားရပါတယ်နောက်ဗီဓမထသင်္ဃပစ္စည်းပိုင်းပေါ့နော်အဟာရပစ္စည်းပါဠိတော်မှာကပလီကာရောအဟာရောဣမတကာယတာအရူပိနောအဟာရသဟဇာတာနမရူပနန္တိစဒွိတော်ဟောတိအာဟာရပစ္စယောဆိုပြီးတော့အလုတ်အလွေးဖြင့်စားသောအာဟာရအလုတ်အလွေးမဟုတ်သောရုပ်အာဟာရတို့သမကဖတ်တစေရနာဝိညာဉ်ဟုဆိုသောနာအာဟာရတေကိုသုံးပါးသည်လေ၎င်းတို့နှင့်သဟဇာတဖြစ်သောစိတ်စေတသိက်တို့အားကျေးဇူးပြုကြောင်းကိုလည်းမှတ်သားရပါတယ်အဲ့တော့တို့ရုပ်အာဟာရနာအာဟာရကိုမိပြီးတော့တရားတို့အသက်ရှင်ခြင်းရတဲ့အကြောင်းအရေးကြီးသောတရားဖြစ်တယ်လို့တွေ့မြင်ရပါအဲ့တော့ယဟန်တို့ဖြစ်ပြီးသောတရားဖြစ်စေသောတရားတို့ကိုတည်တန်းစေရန်ထောက်ပံ့မှုပြုစေရန်စောင့်တတ်သောအာဟာရတို့သည်အကျံအဖျင်းနှမျိုးရှိသည့်အလုတ်လေးပြုသည့်ကပလီကာရအာဟာရတွိဋ္ဌိခြင်းဖတ်တာအာဟာရစိတ်ကိုစိတ်ဆော်ခြင်းမနောတင်စေရနာအာဟာရအာယုံကိုတည်ခြင်းဝိညာဏအာဟာရအဖျင်း၄ပါးရှိသည်ဆိုပြီးတော့
ya so apa yang kata yutani ke ahara wema hoja keba. Di parti kau yang ahara tak kata malay. Ini tinggi itu naik apa priye apa yang canggu ahara hu hoai main. Kadino dia lu canggu ya jengah tai. Tu canggu le jen jogu pi tu jogu sani mi tu jang ahara usuai lu mata bare. Kalau ada yang tak bersama hari ya, hei lemes you, hara lemes you, pada lemes ibu, so video mah dah alonga, dah pujar eh, tiga. Tu sekali, tetapi alon, hara lenti ya si kong ibu do izahane, senjeni deh, lu mewah siapa. Tapi nak jaro apa ya, macam senjeni mau, pasang le suruh, hei ada yang tak bersama hari ha, sehingga hara pujar eh, no ada yang tak bersama hari ha, biasa biasa siapa eh, di sehingga hara ni ne. Tunggu tidak oh belum ni dah apa kalau jawab mesuain, jawab mesuain itu no mihai itu simpia bu melu bau, wajah senda ibu dua le acah di dah jawab dua apa le, jangan luar orang jawab mesuain itu nali sejenis itu jauh kuti terlalu terlalu lila terlalu nelli simpia nali sahaja doa me di tuh ma acah di dah jira apa le, no kalau jangan jawab mesuain itu piara nama ti sura jangan istawa bau nasib tu juga siapa, no, kalau jono le, tuhami suruh tanah itu lau, siapa tenda cem yang guru, siapa mami, tuhami suruh tuhami yang nale pida sura, tiada yang guru, tiada macam siapa orang, no, kalau tiada napa sura, no, kalau tiada napa sura, nanti tiada juga tiada napa apa, no, kalau napa ni sura, sendiri pun dua aga, no, tiada aku, macam apa hoba sura, tapi yang ini, macam apa hoba tiada itu, aku orang suci le, no, suci orang apa, napa tu malai bang, apa coba, kono apa siapa, kuba siapa. Dulu mungkin aku hoca leh dah. Aku suruh napa asuma, hari pale, no. Ada yang napa asu solusi. Pertama tegak, nanti ya, yaudah ya. Nama insa, rupa insa, atau nama rupa tu masih barai. Ada teman tengen dia mati kata dan tiga tu kama, siapa? Kalau nanti ya suruh, benda nanti ya mah hari pale. Sesi seko, sesi tengah ni, ni banci barai. Yaudah ya maro, yaudah sesi pasi ba. Kalau napa asu di, nanti ya, yaudah ya suruh. Pertama tu sahaba. Awi zaman bawa danas, awi zaman adalah moha, no bawa danas adalah loba, tu lu kau pak. Nah bawa di mieri sudah aju, no. Kalau lo bawa titi lu juare, bawa di piat di sudah aju, nah bawa, nah wi bawa titi sudah lo, tu lu juare, no. Kalau macam cie, macam cie, macam cie, macam cie suraga, ahirika, macam cie ga anotapa. Kalau macam cina, bari lesor, macam mulu, macam macam dah, macam mulu, macam macam dah, bono, itu lo, oh, tiada itu, na pasu tu mah, terawa. Siapa cina, caw cina, dah jadi, jom yang siapa le? Kalau siapa cina sura hiri sa, sesuatu atau kaya duze sa di go, sesuatu atau dobo dia di le, siapa atau kaya duze sa di mah, cipta atau dobo dia di le, ati cii, nanti lo mew, oh. Pula rabo no, ada otak pensa, caw cinsa otak pensa, lantas to kaya tu siapa di mak, lantas to dapat dia di le ati si i suvido, orang apa? Biro, semua kacian, makau no asyik kembang si jen, semua kacian suraga, doa sata dasa, so semua kacau sekarang sudah tu, mukjat di le ati si i, so semua kacian, tak? Makau no suikin moshi jen papa mida dasa, no yoma do suikin moshi do tu ye pilih ati si i, kalau tu ye yagau cime suih, payah horo muda tu ika bopian so somat di ati si do, mayu mati piu do akama, doa mudui ne, sini tu inasen ne, no tu ye yagau, cipare raga doa sata, no so somat kacchen bo no, tak ha, papa mida dasa suraga no, makau no suikin mo. Asyikmu yoga sikit doa kah lawa musyik moha mune siletik nasato, ero di tiada ku bawa lusi aku dosa, no santai ne siletik nasako gonggong doa lah, no tak ha semua luaran kau no asyikmu si je doa sata dasa so semua luaran doa sekarang itu aku piti lesi, ero tuar lo payah hole tiada ne semua yang semua lau semua yang luaran lima lebo, no. Kalau alun lima zaman atau ni soye tu ya kau kah mahaku dosa mahaku yasye wira di apa menyajen ni sedetai tungsa tungnya kau ni suikemong si jen soye suikemong kau sikit dekama mahaku dosa mahaku yasye
ဝိတ္တိအပမညာကျင့်တဲ့စေတသိက်33အဲ့တော့ပြောမယ်ဆိုလို့ရှိရင်သုဆုံးမလွယ်ခြင်းနဲ့ကောင်းသောအဆွေခင်မွန်းရှိခြင်းဆိုတဲ့တရားနှစ်ခုသည်အရာကောက်တူတူပဲဖြစ်ပါတယ်။ဘာကုသိုလ်ရှိ၊ဘာကရိယာရှိဝိတ္တိအပမညာကျင့်သောစေတသိက်33ပဲရပါတယ်။အာပတ်၌လိမ္မာခြင်းနော်။အဲ့တော့အာပတ်၌ထမှုမှလိမ္မာခြင်းအဲ့တော့အာပတ်၌လိမ္မာခြင်းဆိုအာပတ်ကိုသိနိုင်စွမ်းတဲ့သူရဲ့အရာကောက်ကအာပတ်ကိုသိနိုင်စွမ်းသောမဟာကုသိုလ်ဉာဏ်တံပြုတ်၄မာကွိယဉာဏ်တံပြုတ်၄၌ရှိသောပညာတော့အပတ်နဲ့လိမ္မာတယ်ဆိုတော့သူပညာကိုပဲကောက်တာပါမာကုတ္တဉာဏ်တံပြုတ်မာကွိယဉာဏ်တံပြုတ်၄မှာရှိတယ်ပညာဆိုတော့တရားကိုပဲကောက်ပါတခါအပတ်မှထပူမှလိမ္မာခြင်းတော့အပတ်မှထခြင်းကိုသိနိုင်စွမ်းတဲ့သူလည်းမာကုတ္တဉာဏ်တံပြုတ်၄မာကွိယဉာဏ်တံပြုတ်၄မှာရှိတယ်ပညာကိုကောက်ပါတခါတမပတ်မှတမပတ်၌လိမ္မာခြင်းတော့တမပတ္တိကုသလတာစအဲ့တော့တမပတ်နဲ့မလိမ္မာတယ်ဆိုတော့တမပတ်ကိုသိနိုင်စွမ်းတဲ့မာကုတ္တဉာဏတံပြုတ်၄မာကရိယာဉာဏတံပြုတ်၄မှာရှိတဲ့ပညာကိုပဲကောက်ပါတယ်တခါတမပတ်မှထခြင်း၌လိမ္မာခြင်းဆိုတာဒါမေဖို့လေးဟလားပေါ်ကနေပြီးတော့เนาะဟိုတရားကျင့်ကြံနေနေထတဲ့အချိန်မှာပေါ့နော်ဒါကိုထခြင်းနေချိန်မှာထလာပေါ့ထလည်းရောဘာလို့ ਆ လဲသူကဒိဋ္ဌံပြုထားအဲ့တော့တမဘာမထနိုင်ခြင်းကိုသတိနဲ့စွမ်းတော့မာကုတ္တဉာဏတံပြုတ်၄မာကရိယာဉာဏတံပြုတ်၄မှာရှိတော့ပညာဖြစ်ပါတယ်ဟောကဓာတ်၌လိမ္မာခြင်းဓာတုကုတ္တလတာစဒါတော့38ပါးသောဓာတ်နော်ဓာတ်တွေကတော့ဘာမှမဆိုသိပြီးသားဖြစ်ပါတယ်38သောဓာတ်တွေကိုကျွမ်းကျင်တယ်လိမ္မာတယ်နော်အတိနဲ့စွမ်းတယ်အဲ့ဒါကိုတိနဲ့စွမ်းတယ်မာကုတ္တဉာဏတံပြုတ်၄မာကရိယာဉာဏတံပြုတ်၄ဘိညာဉ်တွေမဲ့လေးခု၌ရှိသောပညာကိုယူပါれနှလုံးသွင်းမှု၌လိမ္မာခြင်းဆိုတာက38ပါးသောဓာတ်ကိုနှလုံးသွင်းနိုင်သောမဟာကုသိုလ်ဉာဏတံပြုတ်၄မဟာကရိယာဉာဏတံပြုတ်၄အဘိညာဉ်တွေမဲ့လေးခု၌ရှိသောပညာဆိုတဲ့ပညာကိုပဲကောက်ပါအာယတနာနဲ့လိမ္မာခြင်းပရိစ္ဆာသုံးပါးနဲ့လိမ္မာခြင်းတဲ့အာယတနာကုသလတာစ32ပါးသောအာယတနာကိုသိနေစွမ်းသောဒါလည်းတော်မဆွေလို့32ပါးသောအာယတနာဆိုတာတော့မျိုးဆိုလို့သိပြီးသားဖြစ်ပါတယ်အဲ့တော့ကျွန်တော်တိကျမပြောတော့ပါဘူးဒါသင်ကြုံလဲဒါနားလည်ပြီးသားပုံကိုယ်ရင်းများပါတယ်အဲ့တော့32ပါးသောအာယတနာတို့၌သိနိုင်စွမ်းသောမဟာကုသိုလ်ဉာဏတံပြုတ်၄မဟာကရိယာဉာဏတံပြုတ်၄ဘိညာဉ်တွေမဲ့လေးခုနဲ့ရှိသောပညာနော်အဲဒီပညာကိုကောက်ပါတယ်တခါပရိစ္ဆသမုပ္ပန်နဲ့လိမ္မာခြင်းပရိစ္ဆသမုပ္ပန်ဆိုတာဝိဇ္ဇာပိဇ္ဇာသင်္ခါရဒါကြီးလည်းတော့မဆိုသိပြီးသားပါပရိစ္ဆသမုပ္ပန်ပါဒါသူအင်္ဂါကတော့32ပါးရှိနော်အဲအဲ့မှာလေအဲ့လိုသိနိုင်စွမ်းတယ်32ပါးသောအင်္ဂါရှိသောပရိစ္ဆသမုပ္ပန်ကိုသိနိုင်စွမ်းသောမဟာကုသိုလ်ဉာဏတံမြုပ်လေးမဟာကုရဲ့ဉာဏတံမြုပ်လေးအဘိညာဉ်တွေမဲ့လေးခုနဲ့ရှိသောပညာအဲ့တော့ဒါတွေကိုလည်းဟာလားကျွမ်းကျင်လိမ္မာတယ်ဆိုရင်အဲ့သိနိုင်စွမ်းတယ်ဆိုတဲ့အတွက်ကြောင့်ဒါပညာကိုပဲကောက်ပါတယ်เนาะတခါအကြောင်းဟုတ်သည်၌လိမ္မာခြင်းဌာနကုတ္တလတာစအဲ့တော့ဘာလဲဆိုလို့ရှင်စကုပတာရသည်စကုဝิญဉ္ဇဉ်အကြောင်းဖြစ်တယ်တရေစီသည်တရေပင်အကြောင်းစသည်ဖြင့်အကြောင်းဟုတ်သည်ကိုသိနိုင်စွမ်းသောမာကုတ္တဉာဏတံပြုတ်လေးမာကရိယဉာဏတံပြုတ်လေးဘိညာဉ်တွေမှာရှိသောပညာဖြစ်ပါတယ်တခါအဌာနာကုသလတာစအကြောင်းမဟုတ်သည်၌လိမ္မာသောသူရဲ့အဖြစ်အဲ့တော့အကြောင်းမဟုတ်သည်၌လိမ္မာတဲ့လူအဖြစ်ဆိုတာဘာလဲဆိုတဲ့အခါကျတော့သကုပတာရသည်သောတာဝိဉ္ဉေအကြောင်းမဟုတ်ဒါတော့မဆိုနားထောင်နော်အဲသကုဝိဉ္ဉေသည်သောသကုပတာရသည်သောတာဝိဉ္ဉေရဲ့အကြောင်းမဟုတ်ဘူးတရေစီသည်ဌာမင်းရဲ့အကြောင်းမဟုတ်စသည်ဖြင့်အကြောင်းမဟုတ်သည်ကိုသိနေစွမ်းသောမဟာကုသိုလ်ဉာဏတံပြုတ်လေးမဟာကရိယဉာဏတံပြုတ်လေးအဘိညာဉ်တွေမှရှိသောပညာเนาะအဲ့တော့အကြောင်းဟုတ်ဒီကိုလည်းသိရဒါလို့ရင်မှန်တယ်ဒါလို့ရင်မှားတယ်ဒါကိုသိတယ်ဆိုတာပညာပဲเนาะဒါဉာဏ်ကိုယ့်ရဲ့ဉာဏ်ကိုဟလာအရာအောက်တာဖြစ်ပါတယ်ကဲတော့ဆက်သွားပါမယ်အဲ့တော့နံပါတ်73ကဖြောက်မှတ်ခြင်းနူးညံ့သိမ်မွေ့ခြင်းနပါတရဲနပါတရဲဒီဆရာတော်ဟောပါတယ်เนาะစာရီကအရင်များတော့တော့မဆိုညင်းငွေ့ပါတော့ဆိုရ
ဒါပေမဲ့ဒီအချက်တရားလည်းအမှန်တန်ဒါပိဋကတ်သုံးဖို့မှာရှိတယ်ညဇောပြ45ဝါလုံးဟောခဲ့တဲ့တရားအလုံးစုစည်းထားတယ်လို့သင်တန်းမှုဆရာတော်ကလည်းသူပြောသွားပါတယ်ဒါကြောင့်မလို့တရားအလုံးကိုစုထားတဲ့အတွက်ကြောင့်ဒီလောက်တရားတွေများလာဖြစ်ပါတယ်နော်အဲ့တော့ဖြောင့်မတ်ခြင်းဆိုတာကဣဇဝောစကာယုစုကတာစိတ်တုစုကတာလို့ခေါ်ပါတယ်တခါမတ်တဝောစနုညံ့တော်သူရဲ့အဖြစ်နုညံ့သောစိတ်ရဲ့အဖြစ်ဆိုတာကတော့ကာယမုဒ္ဒတာစိတ်တမုဒ္ဒတာဟောလို့ဒီလိုရောက်ောက်ပါတယ်အတိခန့်ခြင်းတရားနယ်မွေးလျောခြင်းเนาะတိခန့်ခြင်းကခန္ဒီစတိခန့်ခြင်းအဒေါသပြတ်တန်းသောမဟာကုသိုလ်ရှိမဟာကရိယာရှိစေတသိက်38ောက်ပါတယ်တရားနယ်မွေးလျောခြင်းဆိုတာသီလစေရနာပြတ်တန်းသောเนาะအဲ့တော့သီလစေရနာပြတ်တန်းတဲ့မဟာကုသိုလ်ရှိမဟာကရိယာရှိလောကုတ္တရာရှိအပ္ပမညာကျင့်တဲ့စေတသိက်36ကိုောက်ပါနောက်နံပါတ်6မညင်စေခြင်းစင်ကြဲခြင်းနော်မညင်စေခြင်းစင်ကြဲခြင်းဆိုတာကတော့သူတော်ကိုနော်မညင်စေဘူးကိုကစင်ကြဲတော့ပြုနေနေတယ်နော်အဲ့တော့အဲသူများကိုစိတ်ညစ်အောင်မလုပ်ဘူးပေါ့နော်ကိုကပဲပြုစင်စင်မှန်မှန်ကန်ကန်နဲ့အဲဒီလိုနေထိုင်တာကိုပြောတာပါအာဟိန္တာစလို့လည်းပြောပါနော်အဲ့တော့စက္ကွန်ကတော့သတိလွတ်ခြင်းပညာအစဉ်ခြင်းမရှိခြင်းအဲ့တော့သတိလွတ်ခြင်းပညာအစဉ်ခြင်းမရှိခြင်းဆိုတာကမုဋ္ဌသစ္စင်စနော်သတိဤဆန့်ကျင်ဘက်အဲ့တော့သတိလွတ်တယ်ဆိုတော့သတိဆန့်ကျင်ဘက်အကုသိုလ်12စေတသိက်29ကောက်ပါတယ်ပညာအစဉ်ခြင်းမရှိခြင်းဆိုတော့ပညာရဲ့ဆန့်ကျင်ဘက်ဖြစ်တဲ့အကုသိုလ်12စေတသိက်29ကိုပဲကောက်ပါတယ်တခါသတိရှိခြင်းပညာအစဉ်ခြင်းရှိခြင်းအဲ့တော့ပါဠိကတော့တတိစသမသင်ဉ္စလို့ကောက်ပါတယ်အဲ့တော့တတိတတိဆိုတာကတော့ဒါတတိကိုပဲအရာကောက်ပြီးတော့သမသင်ညဆိုတာကတော့ပညာကိုပဲအရာကောက်ပါအိန္ဒြေတို့၌မလုံးကျုံသောတကားမရှိခြင်းနော်အဲ့တော့အိန္ဒြေမှာဟလာမလုံးကြုံတဲ့ကားမရှိခြင်းဆိုတာဟလာအိန္ဒြေမှာနော်အိန္ဒြေကိုစောင့်ထိစောင့်ထိန်တဲ့ဒါဟောပေါ့တမာတိပေါ့နော်ပြောရမဆိုလို့ရှိရင်အိန္ဒြေရေသူအိန္ဒြေ6ပါး၌ဂုတ္တာဟောအာဂုတ္တာဒွါရတာစမစောင့်အပ်တော်တကားရှိတော်သူဤအဖြစ်တည်လဲဝါတကားကိုမစောင့်တော်သူဤအဖြစ်တည်လဲအဲ့တော့အိန္ဒြေကိုမစောင့်ထိန်ဘူးပေါ့နော်အဲအဲ့တော့မျက်စိကတွေ့တယ်တွေ့တဲ့ဟာကိုပဲဟာလာကြိုက်ရင်ကြိုက်တယ်เนาะမကြိုက်ရင်မကြိုက်ဘူးဆိုတော့အချက်ချင်းချင်းဆုံးဖြတ်ပြီးတော့เนาะဥပ္ပခါမထားနိုင်ဘူးအဲ့တော့ကြိုက်တော့လဲလောဘဖြစ်တယ်မကြိုက်တော့လဲဒေါသဖြစ်တယ်ပေါ့เนาะအဲ့တော့အိန္ဒြေကိုမစောင့်ထိန်ဘူးဆိုလို့ရှိရင်အဲ့တရားရဲ့အရာကောက်ကလောဘမှု၈ဒေါသမှု2အစိတ္တိ26ရပါဒါကအစားအစာနဲ့အတိုင်းအရှည်ကိုမသိခြင်းဘောဇဉ်နေအမတ်တင်ညူတာစဘောဇဉ်၌အတိုင်းအရှည်ကိုမသိသူရဲ့အဖြစ်ဆိုတဲ့ခါကျတော့လောဘမှု၈မောဟမှု2အစိတ္တိ23ဖြစ်ပါတယ်။တခါ20ကတော့အိန္ဒြေတို့၌လုံကြုံသောတကားမရှိခြင်းအစာအစာ၌အတိုင်းရှိကိုသိခြင်းအဲ့တော့အိန္ဒြေတို့အိန္ဒြေ6ပါးတို့၌ဂုတ္တဒွါရတာစစောင့်အပ်တော်တကားရှိတော်သူဤဖြစ်သည်လဲတကားကိုစောင့်သောသူဤဖြစ်သည်လဲဝါပိတ်အပ်တော်တကားရှိသူဤဖြစ်သည်လဲဝါတကားကိုပိတ်တော်သူဤဖြစ်သည်လဲဟောတိဖြစ်၏ဆိုပြီးတော့ဆိုထားပါတယ်အဲ့တော့အိန္ဒြေကိုစောင့်ထိန်တဲ့သူရဲ့အရာကောက်တော့မဟာကုသိုလ်ရှိမဟာကရိယာရှိလောကုတ္တရာရှိစေတသိက်38ကောက်ပါတယ်ဘောဇနီဘောဇဉ်၌မတ္တညုတာစအတိုင်းရှိကိုသိတော်သူဤအဖြစ်ဆိုရင်ဘောဇဉ်ကိုဆင်ကျင်၍သုံးဆောင်တဲ့အခါမှာမဟာကုသိုလ်ရှိမဟာကရိယာရှိဝိရတိအပ္ပမညာကျင့်တဲ့စေတသိက်33ကိုကောက်ပါတယ်ဆင်ကျင်ခြင်းနော်ပွားများခြင်းနော်အဲ့တော့ဆင်ကျင်ခြင်းပွားများခြင်းဆိုတာကပဋိသင်္ခာဏပလင်စဆင်ញင်ခြင်းဆိုတာအဲ့တော့ဆင်ញင်ခြင်းတိုင်းမတုံမလုပ်သည်ဖြစ်ဆင်ញင်သောပညာသည်ဆိုတဲ့အကြောင်းမလို့ဆင်ញင်တဲ့ပညာဆိုတဲ့အကြောင်းပညာပဲကောက်ပါပွားများခြင်းဆိုတာကြတော့ဘာဝနာပလင်စဝိရိယကိုအရင်မူသဖြင့်ဘောဇဉ်ခန္ဓာပါးကိုပွားစေနိုင်သောပုဂ္ဂိုလ်အားဖြစ်တော်မတုံမလုပ်ခြင်းတဲ့နော်အဲ့တော့ကြောင်းမလို့ကုသိုလ်စိတ်27စေတသိက်38ကောက်ပါတယ်တခါတတိအားတမာတိအားဒါကတော့တတိနဲ့တမာတိအားတမမဆိုသိပြီးသားပါပဲဒါတတိနော်တတိကိုတတိနဲ့ကောက်မယ်တမာတိကလည်းတမာတိနဲ့ပဲကောက်ပါတမထဝိပဿနာစနော်တမထဆိုတော့
ဆန်းကျင်ဘက်အကုသိုလ်တရားကိုနင်းစေငြိမ့်စေတတ်သောတမာတိတိလေဒါတမာတိကိုကောက်ပါလေဝိပဿနာဆိုတာကတော့သင်္ခါရတရားတို့ကိုအနိစ္စစသည်ဖြင့်အစွမ်းဖြင့်အထူးထူးသောအချင်းအရာတို့ဖြင့်ရှုတတ်သောပညာเนาะအဲ့ပညာကိုကောက်ပါတခါတမထအာယုဝိပဿနာအာယုတမထနိမိတ်တင်စနော်ရှေးတမထဒီပင်နောက်တမထဤအကြောင်းနော်အဲ့ဒါကြောင့်မလို့နောက်တမထဖြစ်တော့နောက်နောင်တော့တမထဤအကြောင်းဖြစ်တော့ရှေးရှိသောတမထကိုဆိုတော့တမာတိကိုကောက်ပါတယ်တခါပကဟနိမိတ်တင်စတဲ့နော်ဝိပဿနာအာယုနော်အဲ့တော့နောက်နောက်တော့လုံလဤအကြောင်းဖြစ်တော့ရှေးရှိသောလုံလောက်ဆိုတော့တမဝါယမကိုကောက်ပါတယ်နော်နံပါတ်25ကတော့ဝိရိယရဲ့မပြန့်လွင့်ခြင်းတရားအဲ့တော့ဝိရိယကိုတော့ပက်ကဟောစတမယုတ်တရားတို့ကိုချိမောက်တော့လုံးလလုံးလဆိုတဲ့ကြောင့်မလို့တမဝါယမကိုကောက်ပါအဝိခေပောစမပြန့်လွင့်တိကျတော့တမာတိဆိုတဲ့ကြောင့်တမာတိကိုကောက်ပါတယ်တိလပြည့်ခြင်းအယူပြည့်ခြင်းဒါ26ရောက်ပါပြီတိလပြည့်ခြင်းအယူပြည့်ခြင်းသီလဝိပ္ပတိစသီလပျက်စီးခြင်းဆိုတဲ့အကြောင်းမလို့အာကုသို7နှစ်စေတသိက်29ရပါတယ်အယူပျက်ခြင်းဆိုတာကတော့ဒါကတော့ကောင်းသောအယူပျက်စီးခြင်းဆိုတဲ့အကြောင်းမလို့ဒါမိစ္ဆာဒိဋ္ဌိရပါတယ်နော်ဒါလေးကတော့အရာကောက်လေးနဲ့တွဲပြီးတော့ပြောတာဖြစ်ပါတယ်အမှန်တော့ဒါဆရာတော်ကြီးရလားရှင်သာရိပုတ္တရာလည်းဒီနှစ်ခုတွဲလေးတွေကိုဒါနှစ်ခုတွဲမြတ်စွာဘုရားဟောတဲ့တရားလေးတွေကိုအဲ့ကုတွယ်လေးတွေနဲ့ဒါဟောသွားတာပဲဖြစ်ပါတယ်။အဲ့တော့ဓမ္မမစိုးတွေလည်းတချို့ဒါတိပိသားဖြစ်ပါလိမ့်မယ်။အဲ့တော့တီလာဤစင်ကြယ်ခြင်းနော်။အဲ့တော့တီလာဤစင်ကြယ်ခြင်းတီလာဝိတုဒ္ဓိစတီလာဤအထူးသဖြင့်စင်ကြယ်ခြင်းဒီလေအထူးသဖြင့်စင်ကြယ်သောတိလာဒီလေအထိရှိ၏အဲ့တော့စင်ကြယ်တယ်တိလာစင်ကြယ်တယ်ဆိုရဲကြောင့်မလို့သူကဘာဖြစ်သွားပြီလဲဆိုတော့လောကုတ္တရာ7ပါစေတသိက်36ပါကိုအရာကောက်ပါဒိဋ္ဌိဝိတုဒ္ဓိစာအယူဤအထူးသဖြင့်စင်ကြယ်ခြင်းဒီလေဝါအထူးသဖြင့်စင်ကြယ်သောအယူဒီလေဆိုရဲတို့ကြောင့်ကာမတက္ကရဉာဏ်သစ္စာနုလောမိကဉာဏ်လို့ခေါ်တယ်ဝိပဿနာဉာဏ်မေဉာဏ်ဖူဉာဏ်ဒီဉာဏ်တွေကိုကောက်ပါတယ်အဲ့တော့အယူရဲ့စင်ကြယ်မှုဖြစ်တဲ့ကြောင့်မလို့မဉ္ဇဉ်ဖုန်ဉဏ်လေးကိုပါကောက်ပါစင်ကြယ်သောဉာဏ်အမြင်ဉာဏ်အမြင်အားလျော်သောအထုတ်ခြင်းเนาะအဲ့တော့သူကပါလဲဆိုတော့ဒိဋ္ဌိဝိတ္တုခောပနာအယူဤအထူးသဖြင့်စင်ကြယ်ခြင်းယထာဒိဋ္ဌိသစ္စာပရဏံအထူးသဖြင့်စင်ကြယ်သောဉာဏ်အားလျော်သောလုံးလာသည်လေလို့အဓိပ္ပာယ်ရပါတယ်အဲ့တော့ဒိဋ္ဌိဝိတ္တုဆိုတာကကာမတက္ကရာဉာဏ်သစ္စာနုလောမိကဉာဏ်လို့ဆိုရဲဝိပဿနာဉာဏ်မဉဏ်တွေကိုကောက်ပါတယ်အဲ့ဒါကတော့စင်ကြယ်သောဉာဏ်အမြင်ဖြစ်ပါတခါဉာဏ်အမြင်အားလျော်စွာအထုတ်ခြင်းကတော့ထိုဉာဏ်၄ပါးနဲ့ရှင်သောမဟာကုသိုလ်ဉာဏတံပြုမဟာကရိယာဉာဏတံပြုရှစ်မှာရှိတဲ့ဝိရိယကိုကောက်ပါဒါတော့ဝိရိယကိုပဲကောက်ပါနံပါတ်30ကတော့ထိတ်လန့်သင့်သောအရာ၌ထိတ်လန့်ခြင်းထိတ်လန့်သောပုဂ္ဂိုလ်၏ဉာဏ်အမြင်၌ရှင်သောအာထုတ်ခြင်းဒါကတော့တန်ဝေဇနိယသူဌာနေသူတဲ့နော်ထိတ်လန့်ခြင်းကိုဖြစ်စေသောဇာတိစရာပြာတိမရဏတိဟုသောအကြောင်းတို့ကြောင့်နော်ထိတ်လန့်ခြင်းဆိုတာကနော်ဘာလို့ကောက်လဲဆိုရင်ဇာတိစရာပြာတိမရဏတို့မှထိတ်လန့်သောအခါမှာကုသိုလ်စဉ်27ဖို့စိတ်၄ခု၌ရှိသောကုသိုလ်ထိတ်လန့်တဲ့အခါမှာမဟာကုသိုလ်ဉာဏတံမြုပ်လေးမှာရှိသောပညာကိုကောက်ပါれတံဝိကတတံဝိကတဆိုတာထိတ်လန့်သောပုဂ္ဂိုလ်ဤဉာဏ်မြင်၌ရှင်သောအာထုတ်ခြင်းဆိုရင်တံဝိကတတဲ့နော်ဇာတိဇရာပြာတိမရဏတို့မှာထိတ်လန့်သောပုဂ္ဂိုလ်ဤယောနိသောဗရာဏင်္စအသင့်အပြည့်လုံလပြုခြင်းတည်လဲအသင့်အပြည့်လုံလပြုတယ်ဆိုတဲ့အကြောင်းဘာကောက်လဲဆိုတော့ကုသိုလ်စိတ်27ဖို့စိတ်လေးမှာရှိတဲ့တမဝါယမကိုကောက်ပါれနံပါတ်31ကတော့ကုသိုလ်တရားတို့၌မရောက်ရဲခြင်း
အဲ့တော့ကုတလေသူဓမေသူတဲ့နော်အဲ့ကုတောတရားတို့နဲ့အတန်တို့ထိတာစာမရောက်ရဲတော့သူရဲ့အဖြစ်ဆိုတဲ့ကြောင့်ကုတောတရားမှာမရောက်ရဲတဲ့ကြောင့်မလို့ကုတောစိ21စေတသိက်38ကိုရောက်ောက်ပါတယ်ဗရာဏသမိန်အပ္ပတိဝါဠိတာစသူကတော့ကုတောတရားကိုပွားစေခြင်းကအာထုတ်ခြင်း၌မဆုံးမြတ်တော့သူရဲ့အဖြစ်ဆိုတဲ့ကြောင့်မလို့ကုတောစိ21မှာရှိတယ်တမဝါယမကိုကောက်ပါတယ်နံပါတ်32ကတော့ဝိဇ္ဇာနှင့်ဝိမု ക്തി အဲ့တော့ဝိဇ္ဇာဆိုတာကဝိဇ္ဇာဆိုတာကမောဟကိုဖျက်ဆီးပြီးထင်းစားပြုတ်တက်သောเนาะမောဟကိုဖျက်ဆီးပြီးတော့ထင်းစွာပြုတ်တက်သောပညာအဲကြောင့်မလို့သူကဘာ၄လဲဆိုဝိဇ္ဇာလို့ပြောကြအောင်ဉာဏ်နေပါလာတယ်အဲ့တော့ဘာ၄လဲဆိုရင်ပုပ္ပိနိဝတ္တဉာဏ်သုတုပပတဉာဏ်အာတဝေခဏဉာဏ်နေเนาะအာတဝေခယဉာဏ်တွေကိုကောက်ပါတယ်တခါဝိမု ക്തി စဆန့်ကျင်မဲ့နိဗ္ဗာန်တို့မှာကောင်းစွာလွတ်တော်သောဘာ၈ပါးသည်လေနော်အလုံးစုံသောကိလေသာတို့မှဆင်းဆင်းလွတ်သောနိဗ္ဗာန်သည်လေဝိမု ക്തി ဆိုတော့ဒါအလုံးစုံသောနိဗ္ဗာန်တွေရနေပြီးတော့လွတ်နေပြီလွတ်နေတဲ့အကြောင်းဘာတွေကောက်လဲဆိုရင်မဟေကုကုတ္တကိုကိုမဟေကုကရိယာကိုကိုစေတသိက်35နဲ့နိဗ္ဗာန်ကိုကောက်ပါတယ်နောက်နံပါတ်33အရဟတမေနဲ့အရဟတဖို့ဒါကတော့တော်မဆိုလို့တည်ပြီးသားပါပဲအစရှိသောနပါစုဆိုအလုံးเนาะ33ခုရှိပါတယ်အဲ့တော့အရတမေအရတဖို့ဆိုတာကတော့เนาะဒါခယေညာဏခယေညာဏဆိုတာကကိလေသာတို့ကုန်ခြင်းကိုပြုတ်တတ်သောအရိယမေ၄ခု၌တဲ့เนาะရှိတယ်ဉာဏ်ဆိုတော့မေ၄ခု၌ရှိသောပညာကိုကောက်ပါတယ်တခါအရတဖို့ဆိုတာကြတော့ထိုးထိုးသောမေဖြင့်ပယ်ရသောကိလေသာတို့ဤမဖြစ်ခြင်းအဆုံးရှိသောအရိယဖို့၄ခု၌เนาะဖို့မှာရှိတယ်ဉာဏ်ကိုအရဟတဖို့နော်ဒါကိုကောက်ပါတယ်အဲ့တော့အခုဆိုလို့ရှိရင်ဒါနှစ်ပါးသောစုက33စုပြီးသွားပါပြီအဲ့တော့ဒါရှင်သာရိပုတ္တရာကဒီလိုဟောပြီးတဲ့အခါမှာငါရှင်တို့မြတ်စွာဘုရားသည်ဒီတရားကိုကောင်းစွာတရားမြတ်ကိုကောင်းစွာသိတော်ပုဂ္ဂိုလ်ဖြစ်တယ်ဒီတရားတွေကိုကောင်းစွာဟောတော်မူအပ်တယ်ငါရှင်တို့ကဒီတရားတွေကိုအညီညွတ်ရွတ်ဆိုရမယ်အဲ့လိုအညီညွတ်ရွတ်ဆိုတဲ့အခါမှာသာသနာအတွန်းရှိပြီးတော့နတ်လူတွေချမ်းသာကိုရရှိနိုင်တယ်ဆိုပြီးတော့မှဒီ33ချက်ပြည်ရတဲ့တပြိုင်နဲ့တန်ဃာတွေကိုအညီညာရွတ်ဆိုခိုင်းပါအားလုံးကတညီတညွတ်တဲ့ဒါတန်ပြိုင်ပေါ့နော်အဲရွတ်ဆိုရပါဒါကြောင့်မလို့နောက်ပိုင်းမှာတန်ဃာရနာတင်တယ်ဆိုတာတရားတွေကိုအတိပြုဖို့အတွက်အားလုံးကတန်ဃာရနာတင်တယ်ဆိုတာအားလုံးအတိပြုပြီးဆိုလို့ရှိရင်ညီညာညာရွတ်ဆိုရတယ်နော်ညီညာရွတ်ဆိုပြီးတော့မှအတီးပြူတာပေါ့နော်အဲဒီလိုမျိုးဟိုအဲလောက်တာဒါတော့တစ်ခုပြီးတိုင်းပြီးတိုင်းအဲဒီရှင်သာရိပုတ္တရာနေတန်ဃာတွေကိုရွတ်ဆိုခိုင်းပါတယ်အဲ့တော့၃ပါးစုတရားများကိုဆက်သွားပါမယ်နော်အဲ့တော့၃ပါးစုတရားကလည်းများပါတယ်အဲ့တော့၃ပါးစုတရားကတော့ဓမ္မစေတချို့ပါလေအဲတည်ပြီးသားဖြစ်တဲ့အခါကျတော့အသိပြီးတော့ရှင်းလားရှင်းစရာမလိုဘူးပါတော့နံပါတ်1ကလောဘဒေါသမောဟဆိုတဲ့အကုသိုလ်မူလ3ပါးဒါတော့မပြောတော့ဘူးเนาะပြီးတော့နံပါတ်2ကအလောဘအဒေါသအမောဟဆိုတဲ့ကုသိုလ်မူလ3ပါးเนาะတခါကာယဒုစရိုက်နံပါတ်3ကကာယဒုစရိုက်ဝစီဒုစရိုက်မနောဒုစရိုက်ဟုတ်တယ်ဒုစရိုက်3ပါးတခါပြောင်းပြန်နံပါတ်4ကကာယဒုစရိုက်ဝစီဒုစရိုက်မနောဒုစရိုက်ဆိုတဲ့ဒုစရိုက်3ပါးเนาะကာမဝိတ္တဗျာပါဒဝိတ္တဝိညာဝိတ္တအဲ့တော့ကာမဝိတ္တ၊ဗျာပါဒဝိတ္တ၊ဝိသိဝိညာဝိတ္တဆိုရဲဟလာ။ဗမိစ္ဆာဝိတ္တ၃ပါးနော်မိစ္ဆာဝိတ္တ၃ပါး။အဲ့တော့ဒါကတော့မကောင်းသောကြံစည်ခြင်းတို့ဒီကာမဝိတ္တနဲ့ဆက်၍ကြံစည်ခြင်းကာမဝိတ္တတဲ့နော်။ဒေါသနဲ့ဆက်၍ကြံစည်ခြင်းကဗျာပါဒဝိတ္တ။နှင်းဆဲခြင်းနဲ့ဆက်၍ကြံစည်ခြင်းကဝိညာဝိတ္တအပြင်၃ပါးရှိပါတယ်။နော်ကာမတင်ကပ္ပဗျာပါဒတင်ကပ္ပနော်ဝိညာတင်ကပ္ပဟုတဲ့မိစ္ဆာတင်ကပ္ပ၃ပါးဒါလည်းပုံစံတူတူပါပဲเนาะနိခမတင်ကပ္ပအဗျာပါဒတင်ကတ္တအဝိဟိန္ဒတင်ကတ္တဟူသောသမာတင်ကတ္တ၃ပါးဒါကနံပါတ်၈အဲနံပါတ်၈ဆိုတဲ့အကြောင်းသူကတော့ဘာဖြစ်သွားလဲကောင်းသောကြံခြင်းတို့ဒီကာမမလွတ်ရန်ကြံခြင်းနိခမတင်ကပ္ပတဲ့မေတ္တာနဲ့ဆက်၍ကြံခြင်းအဗျာပါဒတင်ကပ္ပကရုဏာနဲ့ဆက်၍ကြံခြင်းအဝိဟိန္ဒတင်ကတ္တအပြင်၃ပါးရှိပါတယ်အဲ့တော့နံပါတ်9ကတော့ကာမတင်ညာ၊ဗျာပါဒတင်ညာ၊ဝိညာတင်ညာဒါပုံစံတူပါပဲ။မိစ္ဆာတင်ညာ၃ပါးပြီးတဲ့ခါမိစ္ဆာပြီးတဲ့ခါမှတမတင်ညာလာပါမယ်။အဲ့တော့နိခမတင်ညာ၊အဗျာပါဒတင်ညာ၊အဝိဟိန္ဒတင်ညာဆိုပြီးတော့မှ
အဲတမာပညာ၃ပါးဆိုတဲ့တကြောင်မို့ဒါတော့တရားမပြောတော့ပါဘူးအချက်လက်တွေကတော့အတူတူပါပဲအဲ့တော့ဒီမှာကြည့်မယ်ဆိုလို့ရှိရင်အကုသိုလ်ရယ်ကုသိုလ်ရယ်ဒုစရိုက်ရယ်သူစရိုက်မိစ္ဆာဝိတက်ရယ်တမာဝိတက်မိစ္ဆာသင်္ကပ္ပရယ်တမာသင်္ကပ္ပရယ်မိစ္ဆာတင်ညာရယ်တမာတင်ညာရယ်ဆိုပြီးတော့မှအဲကောင်းတော့ကောင်းတော့အချက်၃ချက်မကောင်းတော့အချက်၃ချက်ကိုတွဲပြီးတော့ဟောကြားသွားတာကိုတွေ့ရမှာဖြစ်ပါအဲ့တော့နမစတကလည်းကာမဓာတ်ဗျာပါဒဓာတ်ဝိဟိတဓာတ်ဟုသောအကုသိုလ်ဓာတ်၃ပါးနိကမဓာတ်အဗျာပါဒဓာတ်အဝိဟိတဓာတ်ဟုသောကုသိုလ်ဓာတ်၃ပါးဒါတွေကလည်းအပေါ်မှာလည်းဒါအတိပဲပြောပြီးသားဆိုတော့သိကြသိမလို့တော့ပါဘူးနောက်တစ်ခါကာမဓာတ်ရူပဓာတ်အရူပဓာတ်ဟုသောဓာတ်၃ပါးအဲ့တော့အဒါကတော့ဒါမောမစိုးဒါမောမစိုးတည်ပြီးသားပါပဲကာမဘုံမှာရှိတဲ့ဓာတ်ရူပဘုံမှာရှိတဲ့ဓာတ်အရူပဘုံမှာရှိတဲ့ဓာတ်နောက်တစ်ခါကျတော့ဓာတ်ကိုထပ်ခွဲပါတယ်ရူပဓာတ်အရူပဓာတ်နိရောဓဓာတ်ဒါကတော့အမြင့်ပေါ့နော်ဘာဖြစ်လဲဆိုတော့မဟေကုံနဲ့ဆိုင်တဲ့ဓာတ်တွေဖြစ်လာတာပေါ့နော်အဲ့တော့အမြင့်ဖြစ်လာတယ်နောက်တစ်ခါဟိနာဓာတ်မြင့်စိမဓာတ်ပဏိတဓာတ်ဟိုတဲ့ဓာတ်၃ပါးဒါတွေကတော့ဒုတိကမတိကမလည်းပါပါတယ်ဒါဟိနာတိတ်မှာပါတယ်ဟိနာဓာတ်ဆိုလို့ရှိရင်ကာမစိ54စေတိတ်52ပေါ့နော်52ကိုကောက်တယ်မြင်းစိမတက်ဆိုလို့ရှိရင်တော့မဟေကုတ်နော်29မဟေကုတ်စေ29ကောက်ပြီးတော့ပဏိတကတော့လောကုတ္တရာ8စေတသိက်36နိဗ္ဗာန်ကိုကောက်ပါတယ်အဲ့တော့ကာမတဏဘဝတဏဝိဘဝတဏအဲ့ဒါတွေကလည်းတော့မဆိုလို့သိပြီးသားပါပဲအဲ့တော့ဟိုသိကြတော့မရှင်းတော့ပါဘူးနော်တစ်ခါကာမတဏရူပတဏအရူပတဏပုံစံလေးပြောင်းပြီးတော့ကာမဘုံမမောတာရူပဘုံမမောတာအရူပဘုံမမောတာတစ်ခါနောက်ပြီးတော့ရူပတဏအရူပတဏနိရောဓတမတဏဆိုပြီးတော့တဏကိုလည်း၃ခုစီခွဲလိုက်တယ်ပေါ့နော်၃ခုစီခွဲလိုက်တယ်နောက်ခါတက္ကဒိဋ္ဌိဝိသေကိသာသီလပတ္တပရမတဟုသောနော်သီလပတ္တပရမတဟုသောတန်ရောစဉ်၃ပါးအဲ့တော့ဒါကတော့အဲတန်ရောစဉ်တွေကို၃ပါးစီစုလိုက်တာပေါ့နော်တက္ကကာမတဝဘဝတဝအဝိဇ္ဇတဝဆိုတဲ့အာတဝ၃ပါးကာမဘဝရူပဘဝအရူပဘဝဆိုတဲ့ဘဝ၃ပါးเนาะဒါတွေကလည်းတမမဆိုလို့သိပြီးသားတွေဖြစ်ပါတယ်ဆရာတော်ကြီးကလည်းဟလာ၃ပါး၃ပါးတွေကိုစုပြီးတော့ဒါပြတဲ့သဘောဖြစ်ပါနံပါတ်22ကတော့ကာမဂုဏ်ကိုရှာမိခြင်းဘဝကိုရှာမိခြင်းမြတ်တော်ခြင်းသမုတ်အပ်တော်ရှာမိခြင်း၃ပါးเนาะအဲ့တော့ဗာလဲဆိုလို့ရှင်ရှာမိခြင်းတို့ဒီကာမဂုဏ်ကိုရှာမိခြင်းဘဝကိုရှာမိခြင်းမြတ်တော်ခြင်းဆိုတော့မိစ္ဆာအယူကိုရှာမိခြင်းအပြင်၃ပါးတို့ဒီเนาะအဲ့တော့အဲ့တော့အမဆိုလို့ရှိရင်နံပါတ်23ကတော့ငါသည်မျက်တည်ဟူသည်မှန်ငါသည်တူသည်ဟူသည်မှန်ငါသည်ရုပ်တည်ဟူသည်မှန်အပြင်3ပါးသောမှန်5ပါးအာ sorry 3ပါးသောမှန်ဆိုတော့မှန်3ပါးပေါ့နော်အဲ့တော့မှန်မာနတရားကိုလည်း3ပါးခွဲထားတယ်အတိတ်အနာဂတ်ပစ္စုပန်ကတော့တော့မဆိုသိပြီးသားပါပဲ3ပါးရှိတယ်ဥပါဒနဲ့ခန္ဓာဟူသောအစုဥပါဒနဲ့ခန္ဓာ5ပါးဖြစ်ကြောင်းဟူသောအစုဒါကဥပါဒณะခန္ဓာ၅ပါးချုပ်ခြင်းဟူသောအစုအပြင်၃ပါးသောအစုဒါကလည်းဒါဥပါဒณะခန္ဓာဆိုတာကမြတ်စွာဘုရားပထမအဟုဆုံးဟောတဲ့ဓမ္မစကြာမှာတည်းကဥပါဒณะခန္ဓာကိုဟောပါတယ်เนาะတန်ခိတ်တေနပြစ္ဆုပါဒณะခန္ဓာဒုက္ခဆိုတော့ဒါအချင်းချုပ်လိုက်တဲ့အခါမှာဒီတန်ခိတ်တေနပြစ္ဆုပါဒณะခန္ဓာဒုက္ခတဲ့เนาะကျွန်တော်တို့ရဲ့ခန္ဓာ၅ပါးသည်ဟလာအလုံးချုပ်လိုက်တဲ့အခါမှာဒုက္ခတွေအလုံးချုပ်လိုက်တဲ့အခါမှာဒီခန္ဓာ၅ပါးဒုက္ခပါပဲဆိုပြီးတော့မှအချင်းချုပ်လိုက်တော့ကြောင့်ဒီဥပါဒာနဲ့ခန္ဓာဆိုတော့တရားဟာနော်ဒီတစုဖြစ်ကြောင်းဆိုတာတစုချုပ်ကြောင်းဆိုတာတစုပေါ့နော်အဲသုံးခုခွဲလိုက်ပါတယ်ခါဝေဒနာကိုလည်းဒုက္ခဝေဒနာဒုက္ခဝေဒနာဥပက္ခဝေဒနာဆိုတဲ့ဝေဒနာ၃ပါးဒါတွေကတပည့်တော်ရှင်ပြတော်တို့တော့မဆိုလည်းသိပြီးသားပါပဲနော်တခါဒုက္ခသင်္ခါရဒုက္ခဝိပရိနာမဒုက္ခဟုဆိုဒုက္ခ၃ပါးဒါတော့ပါလေဆိုတဲ့ခါကျတော့ခံစားခြင်းဝေဒနာတို့သည်ချမ်းသာခြင်းခံစားခြင်းဒုက္ခဝေဒနာဆင်းရဲခံစားခြင်းဒုက္ခဝေဒနာလိလိရွှေခံစားခြင်းနော်ဥပက္ခဝေဒနာအပြင်၃ပါးရှိတယ်တဲ့နော်အဲ့တော့ဒီဟာကလေဆင်းရဲနော်အဲ့ဒီဟာတွေကနော်ဒုက္ခတွေဆိုတဲ့တကြောင်ဒီဒုက္ခတွေကနော်အဲ့တော့ဟို၃ပါးခွဲထားတာပေါ့နော်တခါဖောက်ပြန်သောသဘောအပြင်မြဲသောတရားစုမှန်သောသဘောအပြင်မြဲသောတရားစုတစ်မျိုးလုံးအားဖြင့်မမြဲသောတရားစုဆိုပြီးတော့မှဟလာမြဲတဲ့တရားဖောက်ပြန်သောအားဖြင့်မြဲတဲ့တရားမှန်သောအားဖြင့်မြဲသောတရားတစ်မျိုးလုံးအားဖြင့်ဟလာမမြဲသောတရားဆိုပြီးတော့ဒါလည်းတိက္ကမတိက္ကမပါပါတယ်เนาะအဲ့တော့ဒါတွေကတော့ဟိုတိကျမပြောတော့ပါဘူး
nobody to Parania, the Mobari in the Parania, the man, nobody, no Parania, the Martin. Tavaro, no, I don't. A dima, number no, Doctor Sue with Tova, me. Macon, you be in that meadow, a Sue, and the Manda Seshaka. The car count you be in that meadow, a Sue. Napas alone, my meadow, a Sue Abbey, and Tomado, a Sue, and a Macon, you be da, Mira Macon, you be da, the Agudu River, no. Count you be me as a Raguzo Zedi, Falacuzo in the Shinetiario. Napalo and Mamedo, a Sue Abbey, and Tomado. They are so that the Batagan Jarad in the Basel Valley, Mamere the Bodiari Shiba. Now, Nasako Waro, a takeo, I am Pue Yo Margin. Anagago, I am Pue Yo Margin, Joseph Bango, I am Pue Yo Margin. Hello, Dariale, Yo Margin, Suraga, Dakue, Tuibo, no Yo Margin do the Ateka Lago, I am Pue Yo Madi, Pito Yo Mai, the Mason Pianai, my young Gina, Anaga led Luevo, no, Aro. Ariago, my Yomji, Masompian, I mean, a Yomazi, Pinny, there, solution, no? I think Gula Yomare, Nagola Yomare, Piso Bangle, Yomavare. Nanamaton Zero, Kaya Duzia, was he Duziam and no Duzia? Abbey and Duzia, Abitomba. No? Yes, our Piado, or two sons, Zia, Malu, they are, or yes, our Piadi, Pibiso, and two sons, you Malura, or Kaya Duzia, was he Duzia, and no Duzia, Tijago, Sinjin, some things, they are, Malu Rode, Duzia, Pippa. Nado, Raga, Doda, Moha Hudo, John Jajin Toma, Dale, Agutu Deari Babe, Taka, Raga, Doda, Moha Hudo, B Tomba. No Dale, Dadomazu Tivar, meaning it out in Zale Davano. A me, pa me, ancient me, a look at me, no? So let me Tomba. Hello, Dihale, me Tomba, Nine. Oh. Me pa, Ole, Milo, Coco Yara, one or two of you, Coco, it is the county Yama Parabo. No Asians are in the Uzi Purava. Lugan Zule, Lugan Lalebo, Lugan Lion, Chuara, Lugan Sosi Labs, Lapida, Lugan La Navy. To the music Chichara, one or the Lu Suraga, Lugan Suraga, Mimiko, Tana, Pubo, Trek, Mimizu, Yala, the Poku, Chapare, the Jump. He Lugan Yala, the Sura, maybe the Gangombo, maybe a Lulete, Natana, a Jua, not the Shema. Bido, Kanzayama, Pippa, the Yamlo, Dambidon Bane, Denzarawa. Number Tons and Ligaro. Engineer the Qua, Titu Engineer the Qua Pito Yo. Engineer Amishi, Tiba Geneta, the Qua Pito Yo. Engineer Lemishi, Tiba Gen Lemishito, Yo Api, Tomado Yo, Suraga, Tika, Matika Male Pare, Tadukara Male Pare, Tani Datana, Tabrigatama, Andi Datana, Tabrigatama, Andi Datana, Abrigatama, Suvidoma. အဲမြင်တော့မြင်ရတယ်ထိပါခြင်းမရှိဘူးနော်အဲ့တော့မြင်ရတယ်ထိပါခြင်းမရှိဘူးဆိုတော့မြင်ရတာကတော့စတောကာစီကာပေါ့နော်ထိပါခြင်းမရှိဘူးဆိုတာကတော့အဲစိတ်တွေဒုက္ခမရုပ်တွေပေါ့နော်ဒီသဘောတွေတွားတာပေါ့ဒါမြင်ခြင်းကမရှိထိပါခြင်းတဲ့ဖြစ်တော့ရုပ်နော်ဒီဟာတွေတက်လို့ပါပဲနော်အဲ့တော့ဟောတော့မစူတာလောက်သဘောလေးသိရင်ကြပါပြီတခါပုံညာပြီးသင်္ခါရအပုံညာပြီးသင်္ခါရ အပုညာပိသင်္ခါရဆိုတာကတော့လူတွေနဲ့တွေ့ဟုတ်လားဓမ္မတွေပြုလုပ်တဲ့ကုသိုလ်ကောင်းမှုပေါ့နော်ကုသိုလ်ကောင်းမှုတွေကိုပုညာပိသင်္ခါရလို့ခေါ်ပါတယ်ကုသိုလ်စိတ်နော်ကာမကုသိုလ်ရူပကုသိုလ်ဒီလိုသုံးပါတယ်အပုညာပိသင်္ခါရဆိုတာကတော့အကုသိုလ်တရားတွေပေါ့နော်အကုသိုလ်ဆန္ဒပါကောက်ပါတယ်အနိစ္စာပိသင်္ခါရဆိုတာကတော့အရူပနော်အရူပလေးကိုကောက်ပါတယ်36 ဒါတော့ကျင့်စေပုဂ္ဂိုလ်ကျင့်ပြီပုဂ္ဂိုလ်ကျင့်စေလည်းမဟုတ်ကျင့်ပြီလည်းမဟုတ်တော့နော်နေဝတ္တခဏတက္ခပုဂ္ဂိုလ်ဆိုတာကတော့ကျင့်စေဆိုရင်တက္ခပုဂ္ဂိုလ်ကျင့်ပြီဆိုရင်အတ္တခပုဂ္ဂိုလ်ကျင့်စေလည်းမဟုတ်ကျင့်ပြီလည်းမဟုတ်တော့နေဝတ္တခဏတက္ခပုဂ္ဂိုလ်ဆိုတာကတော့ပုဂ္ဂိုလ်၃ပါးပေါ့နော်ဒါတော့တရားကိုအကျင့်ကြအထုတ်နေတဲ့ပုဂ္ဂိုလ်ကကျင့်စေန
တရားကိုမကျင့်သေးတဲ့ပုဂ္ဂိုလ်လို့ဒီလိုပဲတတ်မှတ်လို့ရပါတခါအသက်ရွယ်အားဖြင့်ကြီးသောဇာတိထေရတရားကုံအားဖြင့်ကြီးသောဓမ္မထေရဝေါ်ဟာရအားဖြင့်သမုတ်အပ်သောသမုတိထေရနော်ထေရဆိုပြီးတော့ဒါထေရ3ပါအထေရ3ပါရှိပါတယ်အဲ့တော့ဒါတွေကလည်းဒါဘာမစလို့နားလဲပါတယ်ဒါဆရာတော်ကြီးကြီးเนาะအသက်အပြင်ဟလာက
คุณนาวดีวราวดีปอนเนาะตบอระอัตอัตอาภิญสุภิชินอัตจี้เนาะเตียกองก็เลยจี้เลยวออาราภิญเนาะตมุอัตเตปามุกะฤปัญญาฤปอนเนาะลุงยาดุฤตัดไล่ได้อาคาจาโดวออาราภิญเลยดาธีระโนดาโหเลซายาฤปอนเนาะอะลุโลธีระ3บาดาโดตังฆาโรฤมาปอทานะตีละภาวนาดาโดโดมสุติปิตาบาปัญญาภิปัญญากริยาวัตถุ3บาเนาะดาโดโดมสุติปิตาဖြစ်ပါတယ်တခါ39မြင်၍စောရဏခြင်းကြား၍စောရဏခြင်းယုံမှား၍စောရဏခြင်းဟူသောစောရဏခြင်းသုံးပါဒါကတော့ complaint တက်တာပေါ့နော်တခုခုအစဉ်ပြေတာတွေ့တဲ့အခါမှာဒါဘာကြောင့်ဖြစ်တာလဲဗျာကြားတဲ့အခါမှာလည်းတခုသင်ဟာဒီသတင်းကြားဟုတ်သလားနော်အဲ့ဒီသတင်းမှန်သလားတို့မျိုးပေါ့နော်အဲ့ဒီဟာလေးကိုစောရဏတယ်တခါကျန်တယ်ယုံမှားရှိလို့ဒါဒီဟာဒီလိုဖြစ်နေတယ်ဟုတ်ရဲ့လားကိုကတော့မသိဘူးပေါ့နော်ဒါပေမဲ့အဲ့လိုကြားတယ်ပေါ့ဟုတ်ရဲ့လားဆိုပြီးတော့မှဒီလိုမျိုးဟိုပြောတဲ့စောရဏလုတ်တဲ့ဟာ3ပါးရှိပါတယ်တော့နံပါတ်40ကတော့ထင်ရှားရှိသောကာမဂုဏ်ကိုခံစားခြင်းမိမိဘာသာဖန်ဆင်အပ်သောကာမဂုဏ်ကိုခံစားခြင်းသူတို့ဘာဖန်ဆင်အပ်သောကာမဂုဏ်ကိုခံစားခြင်းဟူသောကာမဂုဏ်ခံစားခြင်း3ပါးအဲ့တော့ကာမဂုဏ်ခံစားခြင်း3ပါးကဘာလဲဆိုလို့ရှိရင်ตัวบาริผิดเลยสุดิชุตตวาริอ่ะพันธุ์ซินပြီးတော့มาပေါ့เนาะพันธุ์ซินပြီးတော့กามกုံတွေကိုခံစားတယ်กามกုံတွေမိမိလိုไล่เสียတယ်မရှိကြတော့သူတော်ဘာพันธุ์ซินเนี่ยกามกုံတွေအဲ့အရာတွေကိုไล่ပြီးတော့ခံစားတယ်เนาะခံစားတယ်နောက်တစ်ခါကြတော့နောက်ဆုံးมาတော့เอခံစားခြင်းဆိုတာနောက်ဟွာတွေကတော့ဘာဖြစ်လဲဆိုတဲ့အခါကြတော့ဟိုပရနိမိတဝတ္တပရိနတ်ပေါ့เนาะအဲ့ဒါကတော့အခုဒီမှာပြောတယ်ခံစားခြင်းเนี่ยมาအတူတူဝါဖန်ဆင်ရတဲ့ကာမဂုဏ်ခံစားခြင်းဆိုတာသူများကပြုလုပ်ထားတဲ့နတ်ဘုံနန္ဒန်နေမှာနေတာနောက်ပရနိမိတဝတ္တဝတိဆိုတာမလုပ်ကြမလို့သူများဖန်ဆင်ထားတဲ့ပုံမှာနေတဲ့ပုံကုန်မျိုးပေါ့နော်အဲ့41ကတော့ပထမဇန်ဘုံ၌ရှိသောဇမတို့၏ချမ်းသာတဲ့နော်အဲ့တော့ပထမဇန်ဘုံမှာရှိတဲ့ချမ်းသာငါရှင်တို့ဇန်ချမ်းသာခံစားခြင်းဖြင့်စုစုကုံသောထက်ဝန်းကျင်စုစုကုံသောထက်ဝန်းကျင်ပြည့်ဝကုံသောထဝင်ကျင်ပြန့်နှံ့ကုန်သောတရဝါတို့သည်ရှိကုန်၏ဤတရဝါတို့သည်တခါတည်းအောချမ်းသာစွာအောချမ်းသာစွာကိုကျူးဥဒံကျူးရင်ကြကုန်၏အဘယ်သူတို့ဤဟူမူကားအဘတရာပုံနဲ့ဖြစ်သောဗမာတို့သည်နော်အဲ့လိုမျိုးပေါ့နော်အဲ့တော့ပထမဇန်ပုံမှာရှိတဲ့ချမ်းသာအဘတရာပုံမှာရှိတဲ့ချမ်းသာသုဘကိန္နာပုံမှာရှိတဲ့ချမ်းသာဆိုလို့ရှိရင်လေငါရှင်တို့ဒဇန်ချမ်းသာခံစားခြင်းဖြင့်စုစုကုန်သောထဝင်ကျင်စုစုကုန်သောထဝင်ကျင်ပြည့်ဝကုန်သောထဝင်ကျင်ပြန့်နှံ့ကုန်သောတရဝါတို့သည်ရှိကုန်၏သူတို့တော်အရုပ်ဒီနှစ်လိုမွမ်းမြောက်ဒီဖြစ်ကောင်းမြတ်ဒီသာဖြစ်သောစိတ်ချမ်းသာကိုခံစားကုန်၏အဘယ်သူတို့မူကားသူဘကိဏဘုံနဲ့ဗမာတို့ဒီဗမာတို့ပင်ဒီနော်အဲ့တော့ဒီမှာသူဘကိဏမှာရှိတဲ့ဗမာတွေကလည်းချမ်းသာစွာခံစားရတယ်လို့ဆိုတာဆရာတော်ကြီးကဖော်ပြထားပါတခါဓမ္မ42ကကျင့်စေပုဂ္ဂိုလ်၏တိခ္ခပညာကျင့်ပြီးပုဂ္ဂိုလ်၏အတ္တခပညာကျင့်စေလည်းမဟုတ်ကျင့်ပြီးလည်းမဟုတ်တော့နေဝတ္တခနာတ္တခပညာဆိုတာကတော့ပြောရမစို့တက္ခပညာမှန်တော့ဒီတက္ခပညာဆိုတာမဉ္ဇဉ်ပုံဉ္ဇဉ်ပါပဲเนาะအကျင့်ပြီးပုဂ္ဂိုလ်လည်းဒီမဉ္ဇဉ်ပုံဉ္ဇဉ်တချို့ကတော့မရသေးလို့ကြိုးစားနေကျင့်ပြီးပုဂ္ဂိုလ်ရဲ့အတ္တခပညာဆိုတာသူကကျင့်ပြီးသွားပြီမဉ္ဇဉ်ပုံဉ္ဇဉ်ကရပြီးသွားပြီဒါပေမဲ့လေဒီမဉ္ဇဉ်ပုံဉ္ဇဉ်ပါပဲကျင့်စေလည်းမဟုတ်ကျင့်ပြီးလည်းမဟုတ်တော့ပုဂ္ဂိုလ်ဤနေဝတ္တခနာတ္တခပညာဆိုတာကလည်းသူကမကျင့်ရသေးဘူးသူကသူမဉ္ဇဉ်ပုံဉ္ဇဉ်ရှိနေတယ်အဲဒီလိုပုံစံပေါ့เนาะဒီပညာကိုပဲပြန်ကောက်တာဖြစ်ပါနံပါတ်အတော့53ကျန်စီချင်းဖြင့်ပြီးသောစိန္ဒမယပညာအဲ့ဒါတော့ကျန်စီချင်းဖြင့်ပြီးတာကြားသိချင်းဖြင့်ပြီးသောသုတမယပညာဒါလည်းတော့မဆိုသိပြီးသားပါအဲပွားများခြင်းအဖြစ်ပြီးသောဘာဝနာမယပညာဟူသောပညာ3ပါရှိပါတယ်เนาะအဲ့တော့ဆက်သွားပါမယ်နံပါတ်44ရတော့အချားမြင်တုတလက်နဲ့ဒါတော့လက်နဲ့လို့သူကသုံးလိုက်တာပေါ့နော်ဣလိတာကင်းကွာခြင်းဝိဝေကလက်နဲ့ထိုးထွင်းသိမြင်ခြင်းပညာလက်နဲ့ဟူသောလက်နဲ့သုံးပါအမှန်ကတော့လက်နဲ့လို့ဆိုပြီးတော့မှအမိတက်လိုက်တာနော်အဲ့တော့လက်နဲ့တို့ဒီအချားမြင်တုတလက်နဲ့တဲ့စိတ်ဉဏ်ချင်းဝိဝေကလက်နဲ့ပညာလက်နဲ့အပြင်သုံးပါတဲ့အဲ့တော့ပြောဆိုအချားမြင်ဘုဒ္ဓရာများတာလက်လက်နဲ့တူတယ်ပေါ့နော်ဒါကစိတ်ဉဏ်ချင်းဆိုတာအေးချမ်းချမ်းစိတ်ဉဏ်နဲ့အယမနေတယ်ဆိုတာကတရားကိုရစေတော့အကြောင်းဖြစ်တဲ့အကြောင်းမလို့သူလည်းလက်နဲ့တူတယ်ဒါကပညာဆိုတာကလည်း
ပညာဖုန်ညာတော့ရစေတဲ့အကြောင်းဖြစ်တဲ့အကြောင်းမလို့သူလည်းလက်နဲ့နဲ့တူတယ်ဆိုတော့တင်စားပြီးပြောတဲ့သဘောပါဒါကအနိညာတင်ညာသာမိတင်တွေအင်းငိမ့်တွေအင်းညာတာဝင်တွေเนาะအဲ့တော့ဒါကတော့တချို့လည်းသိကြပါလိမ့်မယ်အနိညာတင်ညာသာမိတင်တွေဆိုတာကဒါအိန္ဒိယရမိုက်မှာပါတာပေါ့เนาะအနိညာတင်ညာသာမိတင်တွေဆိုတာသောတာပတ္တိမြတ်မှာရှိတဲ့အိန္ဒိယเนาะအဲ့တော့သောတာပတ္တိမြတ်မှာရှိတဲ့အိန္ဒိယအင်းငိမ့်တွေဆိုတာကသောတာပတ္တိဖို့ကနေစပြီးတော့အရဟတမတ်မှာရှိတဲ့အလေ6ပါးပေါ့နော်အလေ6ပါးကိုအင်းငိမ့်တွေလို့ခေါ်ပါတယ်အညာတာဝင်တွေဆိုတာအရဟတဖို့မှာရှိတဲ့နော်အင်းတွေပေါ့နော်အရဟတဖို့ရှိတဲ့အင်းတွေဒါကိုအညာတာဝင်တွေလို့ခေါ်ပါတယ်ဒါအင်းတွေ3ပါးဖြစ်ပါမန္တသက္ကုဒိဗ္ဗသက္ကုပညာသက္ကုဆိုတာတော်မျိုးဆိုတဲ့ကြာဟုသားဖြစ်ပါတယ်အဲ့တော့မန္တသက္ကုဆိုတာဒါကိုယ့်ရဲ့အသားနဲ့ပြုလုပ်ထားတဲ့သက္ကုဒိဗ္ဗသက္ကုဆိုတာကိုယ့်ရဲ့ဉာဏ်နဲ့အလားတွေးလိုက်မယ်ကြိုပြီးတော့စဉ်းစားလိုက်မယ်တွေးလိုက်မယ်မှန်းလိုက်မယ်ဆိုရင်ဒါကိုသိနိုင်မြင်နိုင်တဲ့ပုံကိုယ်လေးပေါ့နော်ဒါဒိဗ္ဗစက္ကုဖြစ်ပါတယ်အဲပညာစက္ကုဆိုတာကတော့မဉ္ဇဉ်ဘုံဉ္ဇဉ်ကိုရရှိနိုင်တဲ့နော်ရရှိနိုင်တဲ့စက္ခုပညာစက္ခုပေါ့နော်ဒါကိုလည်းစက္ခုလို့တင်စားထားပါဒါကအဓိသိက္ခာအဓိသီလသိက္ခာအဓိစိတ်တသိက္ခာအဓိပညာသိက္ခာဒါကလည်းအဓိဆိုတော့လေဒါပို့ပြီးတော့ဟုတ်လားအားထုတ်ထားတာပေါ့နော်အဓိပတိပစ္စည်းဆိုတာပုံပြီးတော့အားထုတ်ထားတယ်ပုံပြီးတော့မှအာယုံစုစိုက်ထားတယ်ဒါကိုလည်းသီလရဲ့စိတ်ဓာတ်ရဲ့ပညာရဲ့ကိုပုံပြီးတော့မှအာယုံစုစိုက်ပြီးတော့မှလုပ်ထားတဲ့သိက္ခာတွေကိုပြောခြင်းဖြစ်ပါတယ်။နောက်ဒီမှာလည်းကာယဘာဝနာစိတ်ဓာတ်ဘာဝနာပညာဘာဝနာဆိုတော့ဒါကာယကိုလည်းဘာဝနာပြုတယ်စိတ်ဓာတ်လည်းဘာဝနာပြုတယ်ပညာကိုလည်းဘာဝနာပြုတယ်ဒါကိုလည်းဘာဝနာ၃ပါးအနေနဲ့နာမည်လေးတက်ထားလိုက်တယ်။နောက်ဒသနအနုတ္တရိယနော်ဒသနအနုတ္တရိယပရိပရာအနုတ္တရိယဝိမု ക്തി အနုတ္တရိယဆိုတဲ့အနုတ္တရိယ၃ပါးနော်အဲ့တော့ဒါလေးဆိုတဲ့အခါကျတော့အလွန်မြတ်သောတရားတို့သည်ဝိပဿနာဉာဏ်ဟူသောမြတ်သောသဘောတရားကိုဒသနနုတ္တရာနုတ္တရိယလို့ခေါ်ပါတယ်မဉ္ဇဉ်ဟူသောမြတ်သောသဘောတရားကပရိပရာနုတ္တရိယနော်နောက်တစ်ခုကတော့ဝိမု ക്തി နုတ္တရိယဆိုတာကတော့ဘုံဉာဏ်ဟူသောမြတ်သောသဘောတရားအပြင်နော်အနုတ္တရိယ၃ပါးတဲ့နော်အဲ့တော့သုံးပါပထမကတော့ရတနာဆိုတာဝိပဿနာဉာဏ်ပရိပရာနုတ္တရိယကမဉ္ဇဉ်ဝိမု ക്തി နုတ္တရိယကဘုံဉာဏ်ဖြစ်ပါအဲနံပါတ်50ကတော့တာဝိတကတာဝိစာရသမာဓိအာဝိတကဝိစာရမတ္တသမာဓိအာဝိတကအာဝိစာရသမာဓိဆိုရဲသမာဓိ၃ပါးဒီသမာဓိကလည်းတိကမာတိကမာပါပါတယ်ဝိတကတိတ်မာပါတယ်တာဝိတကတာဝိစာရသမာဓိဆိုဗမာရှိတာလေဆိုရင်ကာမစိတ်54ပါးနဲ့ပထမဇန်မှာရှိတဲ့သမာဓိပေါ့နော်ပထမဇန်မှာရှိအာဝိတကဝိစာရမတ္တသမာဓိဆိုတာဒုတိယဇန်မှာရှိတဲ့သမာဓိဖြစ်ပြီးတော့အာဝိတကအာဝိစာရသမာဓိဆိုတာကတော့တတိယဇန်ကနေအထက်ဇန်ဒီမှာရှိတဲ့သမာဓိကိုပြောခြင်းဖြစ်ပါတယ်။ဒါထိုမှတပါတဲ့နော်သုညတသမာဓိနော်အနိမိတသမာဓိအနိမိတသမာဓိဆိုပြီးတော့သမာဓိ၃ပါးရှိပါသေးတယ်နော်ဒါတွေကတော့နော်၃ပါးနေတဲ့ဒါမှတ်ထားလိုက်ပါနောက်တစ်ခါစိတ်ဤစင်ကြယ်ခြင်းနှုတ်ဤစင်ကြယ်ခြင်းကိုယ်ဤစင်ကြယ်ခြင်းနှုတ်ဤစင်ကြယ်ခြင်းစိတ်ဤစင်ကြယ်ခြင်းဆိုရဲနော်အော်ဒါတွေကတော့ကာယဝိတ္တုဟလားအဝစီဝိတ္တုစိတ်တဝိတ္တုပေါ့နော်စိတ်စင်ကြယ်ခြင်း၃ပါးပေါ့နော်စင်ကြယ်ခြင်း၃ပါးရှိတယ်လို့ခေါ်တာပါတခါကိုယ်ဖြင့်နံပါတ်53ကကိုယ်ဖြင့်ယဟန်ခြင်းကိုကျင့်ခြင်းနှုတ်ဖြင့်ယဟန်အကျင့်ကိုကျင့်ခြင်းစိတ်ဖြင့်ယဟန်အကျင့်ကိုကျင့်ခြင်းဆိုတော့ယဟန်အကျင့်၃ပါအဲ့တော့ကိုယ်ဖြင့်ယဟန်အကျင့်ကျင့်တာကတော့ဒါသံဃာတော်တွေပေါ့နော်ကိုယ်နဲ့ကိုယ်ယဟန်ဝတ်ပြီးယဟန်ကျင့်ကျင့်တယ်နှုတ်ဖြင့်ယဟန်အကျင့်ကိုကျင့်တယ်ဆိုတာကတရားဓမ္မတွေလ ీల ာလ ీల ာလိုက်စားနားယူနေရဆိုဒါလည်းပြောနေတယ်ဆိုနေတယ်နော်နားနေတယ်ဆိုလို့ရှိရင်ဒါလည်းနှုတ်ဖြင့်ယဟန်အကျင့်ကိုကျင့်နေတာစိတ်ဖြင့်ယဟန်အကျင့်ကိုကျင့်တယ်ဆိုတာတရားဝိပဿနာနော်သမထဝိပဿနာပွားများနေတဲ့ပုဂ္ဂိုလ်ကလည်းဒါစိတ်နဲ့ယဟန်အကျင့်ကိုကျင့်ခြင်းကျင့်နေတယ်လို့ပြောပါအဘိလို့ဆိုတော့ယဟန်ပြုတ်လေဆိုတာကသုံးခန့်ခြင်းနဲ့တရားဟလားဘာဝနာဝိပဿနာကျင့်ကြံအားထုတ်တဲ့အလုပ်ဒီနှမျိုးပဲဟလားအဲဒါပဲရှိတာဖြစ်ပါတယ်เนาะအဲ့တော့ဆက်သွားပါမယ်နောက်တစ်ခါနံပါတ်54ကတော့အစည်းပွား၌လိမ္မာခြင်းအစည်းပွားမဲ့၌လိမ္မာခြင်းအကြောင်းဥပေ၌လိမ္မာခြင်းဟူသောလိမ္မာခြင်း၃ပါเนาะအဲ့တော့လိမ္မာခြင်း၃ပါဒါလေးကလေမဆမ်းပါဘူးเนาะအဲ့တော့စီးပွားနိုင်လိမ္မာရဲ့စီးပွားမွေးနိုင်လိမ္မာရဲ့အကြောင်းဥပယ်နိုင်လိမ္မာရဲ့ဆိုတာเนาะအဲညံသုံးတတ်တာပေါ့เนาะနောက်နံပါတ်55ကအနာကင်းခြင်းဖြင့်မှန်ရစ်ခြင်း
အရွယ်ပြည့်စုံခြင်းဖြင့်မှန်ရခြင်းအမျိုးဇာတ်နှင့်ပြည့်စုံခြင်းဖြင့်မှန်ရခြင်းဆိုတော့မှန်ရခြင်းသုံးပါဒါတွေကတော့ဆိုလို့လည်းကိုသိပါတယ်နော်အနာရောကိနေငါကျမ်းပါတယ်နော်အရွယ်ပြည့်စုံခြင်းဆိုလို့ရှိရင်လည်းငါချောတယ်လှတယ်ဟုတ်လားနောက်တကနောက်ဟာအမျိုးဇာတ်နဲ့ပြည့်စုံခြင်းဆိုလို့ရှိရင်လည်းငါရဲ့အဖေရပါငါရဲ့မျိုးရပါဆိုပြီးတော့မှအဲ့လိုမျိုးမှန်ရတာတွေပေါ့နော်ဒါမျိုးတွေကလည်းရှိတတ်ပါတယ်နောက်နောက်တစ်ခုကတော့နံပါတ်မိမိကိုယ်ကိုအလေးပြုခြင်းလောကကိုအလေးပြုခြင်းတရားကိုအလေးပြုခြင်းဟူသောအလေးပြုခြင်းသုံးပါးဒါကတော့ဟိုတော့မဆိုရကြောက်ပါလိမ့်မယ်နော်ကိုယ်ကိုယ်ယူဆိုင်တယ်လောကကယူဆိုင်တယ်တရားကိုယူဆိုင်တယ်နော်အဲ့တော့ရှင်ခြင်းမင်းနေတာပါနော်ကိုယ်ကိုတိခါကြာမဲ့ကိစ္စကိုယ်ကိုသမယထင်သိမဲ့ကိစ္စမလုပ်ဘူးလောကကျူလေးစားဆိုရင်လောကကြီးအထင်သိမဲ့ကိစ္စမလုပ်ဘူးနော်တရားကိုကျင့်ကြရတော့ကမှာတရားရဲ့နော်ထူးခြားတဲ့နော်တရားရဲ့အနှစ်အရာတွေကိုအလေးထားပြီးတော့မှကိုယ်ကိုယ်တိုင်ကျင့်ကြံဟာလားကျင့်ကြံပွားများအားထုတ်တယ်နော်အဲဒီလိုလုပ်တယ်ဆိုလို့ရှိရင်မိမိကိုယ်ကိုလေးပြုခြင်းလောကကိုလေးပြုခြင်းတရားကိုလေးပြုခြင်းဆိုပြီးတော့လေးပြုခြင်းသုံးပါးလို့ပြောလို့ရပါတယ်။နောက်နံပါတ်50ဟောအတိတ်ခန္ဓာကိုအကြောင်းပြုပြီးစကားကိုပြောဆိုခြင်းတဲ့နော်။တခါအနာဂတ်ခန္ဓာကိုအကြောင်းပြုပြီးစကားကိုပြောဆိုခြင်းပစ္စုပန်ခန္ဓာကိုအကြောင်းပြုပြီးစကားကိုပြောဆိုခြင်းဟိုတော့စကားဖြစ်ကြောင်းတရားဒါတွေကတော့အကြံပြင်းတာတော့မဟုတ်လို့နားလည်ပြီးသားဖြစ်ပါတယ်။ရှိဘဝကိုပြန်၍အောင်းမိနံသောဝိဇ္ဇာသတ္တဝါတို့သိခြင်း၌ဖြစ်ပေါ်သိခြင်းဖြစ်ပေါ်ခြင်းကိုသိသောဝိဇ္ဇာအာသဝတို့ကုန်ဝန်းခြင်းကိုသိသောဝိဇ္ဇာဟုသောဝိဇ္ဇာဆိုတာတော့ဒါကတော့ဉာဏ်ထက်တဲ့ပုဂ္ဂိုလ်မဉဏ်ဖုံဉဏ်နဲ့ဟာလာဉာဏ်လေးကိုရတဲ့ပုဂ္ဂိုလ်ပေါ့နော်ရှိဘဝနောက်ဘဝကိုလည်းသိတယ်သတ္တဝါတို့ရဲ့အကြောင်းကိုလည်းသိတယ်နော်ဒီလိုမျိုးသိတဲ့ဝိဇ္ဇာဆိုတာကတော့ဟုတ်လားတရားကျင့်ကြအားထုတ်ပြီးတော့အမှန်တန်ကိုဉာဏ်မြင့်တဲ့ပုဂ္ဂိုလ်များကသာလားသိနိုင်ပါတယ်နော်ကဲတော့နတ်ချမ်းသာနဲ့တူသောเนาะတမပတ်ချမ်းသာကိုခံစား၍နေခြင်းเนาะမြမဝိရာဓဖြင့်နေခြင်းဖလားတမပတ်ကိုခံစား၍နေခြင်းဟုသောနေခြင်း၃ပါးဒါကတော့ဘာမှမဆိုလို့အဲသိပြီးသားပါပဲဒီဟာကလည်းဟလာနတ်ချမ်းသာနဲ့တူတဲ့တမပတ်ခံစားနေရဲဆိုတော့နတ်ချမ်းသာပေါ့เนาะတခါမြမဝိရာဓတရားဖြင့်နေခြင်းဆိုတော့မြမချမ်းသာပေါ့เนาะမြမချမ်းသာနောက်တစ်ခါကျဖလားတမပတ်ဖြင့်ချမ်းသာဆိုတော့ဒါကတော့ဝိမုတ်တိချမ်းသာဒါမဲညာဘုံညာမဉ္ဇဉ်ပုညာနိဗ္ဗာန်ချမ်းသာပေါ့နော်ဒီလိုနေခြင်းဆိုတာနေခြင်း၃ပါးနော်အဲ့တော့တကောဖန်ဆင်းခြင်းဟူသောပြာတိဟာသူတစ်ပါးစိတ်ကိုတည်ညွန့်ဆိုခြင်းဟူသောတကောပြာတိဟာသူတစ်ပါးစိတ်ကိုတည်ပြီးတရားဟောခြင်းနော်တရားချင်းတရားဟောခြင်းဟူသောပြာတိအားဖြင့်၃ပါးသောပြာတိဟာလို့ဖြစ်ကြသည်အဲ့တော့ဒါပြာတိအားဖြင့်၃ပါးရှိတယ်တဲ့နော်အဲ့တော့တော့မဆိုလို့ဒါဆိုလို့ရှိရင်နော်အခုဒါ၃ပါးအစုပေါ့နော်အဲ့တော့၃ပါးအစုကိုဟောတဲ့ခါမှာကိုဒါ9နာရီ26မိနစ်ရှိတော့ပါပြီအဲ့တော့ဒီတရားကအခုဒါတော့မဆိုတော့ဒါကိုနောက်တစ်ခုကုမယ်ဆိုရင်9မျက်နှာပဲရှိသေးတယ်ဒီတရားအလုံးဒီ22မျက်နှာရှိပါတယ်ဒါကြောင့်မလို့ကျွန်တော်တက်နေတဲ့လောက်တချို့အရေးလည်းရှင်းပြမယ်တချို့အရေးလည်းတော့မဆိုလို့သိပြီးသားဆိုတဲ့တရားတွေတော့အသေးစိတ်တော့ကျွန်တော်မပြောပါဘူးအဲ့တော့ဒါလောက်ဆိုရင်ဟာလာတော့မဆိုလို့ဒီနေ့သင်္ကတိတုတ်ကနော်သင်္ကတိတုတ်ကလောက်ဆိုရင်ဟာလာကြားလောက်ပါပြီအဲ့တော့ကျွန်တော်တင်တန်းမပြီးခင်မှာဓမ္မမစွေတို့ပြောကျင်တာလေးတခုရှိပါတယ်အဲ့ဒါတော့ဗာလဲဆိုတော့ကျွန်တော်တို့အခုကြာခင်ဆရာတို့ဆရာလေးကိုလည်းတောင်းခွဲပေးသားပါပြီအဲ့ကျွန်တော်မကြာခင်မြင်းစီမနိကေပေါ့နော်မြင်းစီမနိကေကိုတင်ကြားတော့မှာဖြစ်ပါတယ်မြင်းစီမနိကေတင်ကြားတဲ့ခါမှာတင်တန်းသားများကစာတန်းပြုစုရေးရမှာဖြစ်ပါတယ်ဒါကိုလည်းကျွန်တော်တို့ Zoom နဲ့မဲနှိုက်ပေးပါမယ်မနေ့ကလည်းဒီလိုပဲ Zoom နဲ့မဲနှိုက်ပေးပါအဲ့တော့တင်တန်းတက်နေတဲ့တင်တန်းသားအခု153ယောက်ရှိတယ်အဲ့တော့ကျွန်တော်နည်းနည်းပြောချင်တာကတော့ဒီ153ယောက်ကပထမနံပါတ်1ဒါတင်တန်းဓမ္မပူဇာပေါ့နော်တင်တန်းကြီးပေါ့ဒါကလည်းဟိုကျွန်တော်တို့ဘာမှအေးဟိုကျွန်တော်တို့အတွက်လည်းဘာမှဟိုမလုပ်ပါဘူးဘာမှလည်းမယူပါဘူးဒါလည်းလိုအပ်တဲ့အသုံးပြုတဲ့နေရာတက်သူအတွက်လိုအပ်တဲ့ဆရာတော်ကြီးတွေအတွက်အသုံးပြုဖို့အတွက်ဒါလုပ်တာပါဒါလည်းသမတ်ချက်တစ်ခုနေနဲ့တင်တန်းကြီးတွင်ပြီးတဲ့သူဖြစ်ရမယ်နောက်တစ်ချက်ကတင်နမှန်တကယ်တက်တဲ့ပုံကိုဒီမိမိရဲ့ဖုန်းနံပါတ်ကိုဒါဆရာမပေးထားတဲ့အဲ Viber group ရှိတယ်ပြောပါတယ်မိမိနာမည်နဲ့ဖုန်းနံပါတ်ပေးပါမိမိနာမည်နဲ့ဖုန်းနံပါတ်ပေးပါကျွန်တော်တို့ကဌာနအလိုက်နေရာအလိုက်နေမြေအလိုက်လူတွေကိုစုပြီးရင်ဖုန်းနံပါတ်ပေးပါတချို့ကအပျော်တက်နေတဲ့ပုံကိုတချို့ကလည်းအားလို့ပေါ့နော်လာပြီးနားထောင်တချို့ကလည်းတငယ်ချင်းနဲ့လာပြီးတော့ပေါင်းပြီးနားထောင်နေတဲ့ပုံကိုရှိတယ်အဲ့တော့153ယောက်ဆိုတာအမှန်တကယ်153ယောက်ရှိရလားเนาะအဲ့ဒါလည်းကျွန်တော်တို့မသိပါဘူးဘာဖြစ်လို့လဲဆိုကျွန်တော်ကလူတွေကိုမြင်ရတာမဟုတ်ဘူးအဲ့တော့အကြောင်းအမြန်ဆုံးပေးပါဓမ္မမစွေတို့ကျွန်တော်တို့ဟိုခုနှစ်ဘက်ပေးပါမယ်ခုနှစ်ဘက်ပေးရမယ်ပေးပြီးတဲ့အခါမှာဓမ္မမစွေတို့ကဘာလုပ်ရမလဲဆိုတော့
attendance မှာအောင်တက်ရမယ်ကျွန်တော်တို့ attendance scout တော့เนาะ attendance scout တဲ့အခါမှာဒေါ်မျိုးဆိုရဲ့ညာဘက်ဘေးမှာကြည့်လိုက်တဲ့အခါမှာညာဘက်ဘေးမှာ152ဆိုတော့မြင်နေရတယ်ညာဘက်ဘေးကိုနှိပ်ကြည့်လိုက်တဲ့အခါမှာဘယ်သူတက်နေလဲဆိုတာကျွန်တော်တို့အားလုံးတွေ့ရပါတယ်เนาะအဲ့ဒါလေးကမှတ်တမ်းတင်ထားလို့ရတယ်အဲ့တော့နောက်တစ်ခုကဗီဒီယိုမဖွင့်တဲ့သူကို absent လို့သတ်မှတ်ပါတယ်เนาะချို့ကဟိုဘက်တန်းလည်းတက်တယ်ဒီဘက်တန်းလည်းတက်တယ်အဲဗီဒီယိုမဖွင့်ဘူးဆိုတာကဟလာဒီလိုကာလလူအချိန်မှာမအားကြရလဲအကြောင်းမရှိပါဘူးနော်အတချို့ဆိုလို့ရှိရင်ဒီဘက်တင်နှန်းကိုလည်းတက်တယ်ဟိုဘက်ကတင်နှန်းကအတန်တွေကလည်းကြားနေရတယ်ဒီလိုမျိုးကြီးလည်းရှိတယ်အဲ့တော့ဒေါ်မစ်ဆူတို့ကအမှန်တကယ်စိတ်ဝင်စားမှသာလင်တက်တင်ပါတယ်ကျွန်တော်တို့လည်းတက်နေတဲ့လောက်စူးစမ်းအားထုတ်ပြီးတော့ဒေါ်မစ်ဆူတို့ကိုပြင်ဆင်ပြီးတော့အဲရှင်းပြနေပါတယ်ဆရာတို့ကိုယ်တိုင်လည်းမပင်မပန်းပါတော့နော်ဒါဆွေးနွေးဟောပြနေ